ဒီကားဆရာတော်ကနေပြီးတော့မှတရားစကားအနည်းငယ်ပြောမယ်တရားအနည်းငယ်ဟောပါမယ်ဟောမယ်စကားပြောမယ်တရားတွေကိုအနှစ်ချုပ်ပြီးတော့မှမိမိတို့ရဲ့နှလုံးသားထဲမှာမှတ်တမ်းတင်လိုက်မယ်ဆိုလို့ရှိရင်စိတ်ကောင်းထားပါအယိတ်ကောင်းနားပါဗာတရားတွေတော့စိတ်ကောင်းနားပါအယိတ်ကောင်းနားပါဗာတရားတွေတော့စိတ်ကောင်းနားပါအယိတ်ကောင်းနားပါစိတ်ကောင်းနေထားရမယ်အယိတ်ကောင်းနေလေစိတ်ကောင်းထားတဲ့ပုံကိုယ်တွေဟာအရင်ကောင်းနားတဲ့ပုံကိုယ်တွေမဖြစ်သွားဘူးလားဖြစ်သွားမယ်ဒါကြောင့်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဟာလားဒါဝေဒီပြည်စေတဝင်းကျောင်းတော်၌ကင်းအောင်မွေလျော်စံပြောတဲ့အချိန်ကာလမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဘယ်မှာဒါဝေဒီပြည်စေတဝင်းကျောင်းမှာကင်းအောင်မွေလျော်စံပြောတဲ့အချိန်နဲ့ဟာလားဓမ္မပရဝိတုမာလဝေပြင်စဥပဒကာကိုအကြောင်းပြုပြီးတော့မှပြင်စဥပဒကာ900ကိုအကြောင်းပြုပြီးတော့မှမဟောကြဘူးလားဟောကြတယ်ဟာလားဘာကဲ့သို့မိမိတန်တယ်မှာအဲ့ဒီဝိတုကိုဟောကြတယ်လဲဆိုလို့ရှိရင်လူတွေဟာတဲ့စဉ်းစားကြည့်လိုက်ဟောလား၅ပါးသီလကိုတတ်နိုင်တဲ့လူက၅ပါးသီလကိုစောက်တည်တဲ့တပါးပေါ့၅ပါးသီလထဲကပါဏာတိပါတာသူ့အသိတတ်ခြင်းဆိုတဲ့သီလကိုစောက်တည်တယ်တော့တချို့ကလည်းအာရဏဒါနာသူတော်ဘာပစ္စည်းဥစ္စာကိုမခိုးဘူးဆိုတဲ့ဟာလားကုသိုလ်ကောင်းမှုကိုစောက်တည်နောက်တယောက်ကဘာကိုစောက်တည်ရလဲအာရဏဒါနာလို့ခေါ်တဲ့သိက္ခာပုဂ္ဂိုလ်စောက်တည်တယ်နောက်တယောက်ကလည်းကာမေတုမိစ္ဆာစာရာသူတော်ဘာတို့ရဲ့ပိန်ရှင်ရှိတဲ့သားများတွေကိုအုတ်ချုပ်မှုအောက်ကမလွတ်တဲ့ပုဂ္ဂိုလ်တွေကိုစောင့်တင်းခြင်းဆိုတဲ့ကာမေတုမိစ္ဆာစာရာကံကိုစောက်တည်တယ်နောက်တယောက်ကမူတာဝါရကံပါကယ်လေလေသူတော်ဘာကိုလိမ့်လဲမပြောဘူးလိမ့်လဲမယူဘူးမတရားမယူဘူးသူများပစ္စည်းအောင်မကြံစီဘူးဆိုတဲ့မူတာဝါရကံကိုမစောက်တည်ဘူးလားစောက်တည်တယ်နောက်တယောက်ကလည်းမိမိတန်တယ်မှာသူရာသေးရရလို့ခေါ်တယ်မူရစေတဲ့သောမူရစေဝါတရေတရေတွေကိုတောက်စားခြင်းရှူရှိုက်ခြင်းခုဆိုလို့ရှိရင်ဟာလားဒါကြောင့်မလို့အဲ့ဒီလိုသူ့ရဲ့ကံတွေနဲ့သူ့ကံတွေစောက်တည်ပြီးတော့မှငါကမြတ်တယ်သူကမြတ်တယ်ဆိုပြီးတော့မှအငင်းခုံတွေမပွားကြဘူးလားပွားကြတယ်ဝါနာတိပါတကံကိုစောက်တည်တယ်သူကလည်းပါဏာတိပါတကံကိုငါစောက်တည်တာအမျက်ဆုံးပဲအာရဏဒါနကံကိုစောက်တည်တဲ့ပုဂ္ဂိုလ်ကလည်းအာရဏကံနာကံကိုငါသူများမစောက်တည်နိုင်တာကိုစောက်တည်တဲ့အတွက်ငါပိုအမျက်ဆုံးပဲဟုတ်လားကာမေတုမိစ္ဆာစာရကံကိုစောက်တည်တဲ့ပုဂ္ဂိုလ်တွေကလည်းကာမေတုမိစ္ဆာစာရကံကိုကိုစောက်တည်ထားတဲ့အတွက်ကြောင့်ကိုအမျက်ဆုံးပဲမူတာဝါရကံဝန်ဆောင်တည်တဲ့ပုဂ္ဂိုလ်ကလည်းမူတာဝါရကံကြီးကိုထိမ့်သိမ်းရတဲ့အတွက်သူမြတ်တယ်။နောက်ပြီးတော့မှမိမိတဏ္ဍာမှာသူရာမေရယလို့ခေါ်တဲ့တည်ရည်သေးကိုတောက်စားပြီးတော့မှမိမိအဲ့ဒီကံကြီးကိုသူရာမေရယကံကြီးကိုထိမ့်သိမ်းတဲ့အတွက်သူမြတ်တယ်။ဆိုပြီးတော့မှဥပဒကဒါယကတိလဆောင်တဲ့ပုဂ္ဂိုလ်ကြီးအချင်းချင်းအငင်းမပွားကြဘူးလား။ပွားကြတယ်ကိုမြတ်တယ်သူမြတ်တယ်သူမြတ်တယ်ကိုမြတ်တယ်ခင်ဗျားတို့လိုနေမှာပေါ့ဟုတ်လား။အလည်းညောင်ဆယ်ပင်ကြီးကျင့်ကြတယ်ငါဘလောက်ရပြီဟဲ့လားငါဘလောက်အောင်ထားပြီ तू ကရတာမရတာတော့မသိဘူးပြီးချိန်တာတော့ငါဘလောက်ငါအချိန်ဘလောက်ရပြီဟဲ့လားငါပုံမြတ်တယ်ငါပုံအောင်ထားပြီဟဲ့လားအဲ့ဒီလိုနေမှာပေါ့ဟုတ်လားဒါကြောင့်တော့မိမိတက္ကရာမကြီးဆိုတာစူးစီးလေလို့ရှိရင်တယောက်နဲ့တယောက်အပြန်ဆယ်မရှိကြဘူးလားရှိပြီးရန်နေမတက်ကြဘူးလားတက်ကြတယ်ကိုမြတ်တယ်သူမြတ်တယ်မြတ်တဲ့လူတွေကြီးပဲဟာလားဒါကြောင့်မလို့တချို့ကပြောတယ်ညရောနေရောလှုပ်တဲ့လူတွေတော့ရှိသေးတယ်မဲရလည်းမသိဘူးရွှေဘွားတော့မဟုတ်တော့ပါဘူးဟာလားဒါကြောင့်မလို့အပြည့်အစင်းလေးလှုပ်ကြတယ်ဒါကြောင့်မလို့မိမိတို့တန်တန်မစီတန်ကောင်းတာတွေကိုလှုပ်ထားမကောင်းဘူးလားကောင်းပါတယ်ကောင်းတာတွေကိုလှုပ်ထားငါးပါးသီလကိုအကုန်လုံးလုပ်ရင်ပုံမကောင်းဘူးလားအဲ့ဒီလိုသူမြတ်တယ်ကိုမြတ်တယ်နေဆိုပြီးတော့မှမြတ်စွာဘုရားထံကိုရောက်တယ်ဟာလားဒါကြောင့်မြတ်စွာဘုရားထံကိုရောက်မြတ်စွာဘုရားထံကိုသူမြတ်တယ်ကိုမြတ်တယ်နေအငင်းပွားဒါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကလည်းအဲ့ဒီလိုမိမိတန်တယ်မှာဒါကြောင့်နေတိုင်းနေတိုင်းဒါကြောင့်မိမိလောကဓာတ်တွေကိုကြည့်ပြုပြင်တဲ့နေရာမှာအကုန်လုံးစောင့်စည်းနေရင်တော့ပိုကောင်းတာပေါ့တဲ့ငါးပါးသီလကိုအကုန်လုံးမကျိုးမပေါက်ပဲနေစောင့်သိမယ်ဆိုရင်ပိုပြီးတော့မှမကောင်းဘူးလားကောင်းတာဗောတို့တကမှာအပေါင်းသူတော်ကောင်းနေဟာလားကိုကမိမိတန်တဲ့မှာတစ်ပါးနှစ်ပါးမိမိတန်တဲ့မှာသီလဆိုတာ၅ပါးရှိတာအဲ့ဒီသီလတစ်ပါးပဲထိမ့်ပြီးတော့မှနှစ်ပါးမလုံးဘူး၃ပါးမလုံးဘူး၄ပါးမလုံးဘူးဆိုရင်သီလ
ကျိုးတယ်ပေါက်တယ်ပြက်တယ်ဆိုပြီးမဖြစ်အောင်လားဖြစ်ရတယ်ငါးပါးလုံးလုံတော့ပိုမကောင်းဘူးလားငါးပါးလုံးလုံလေ၅၆အားရှိသွားသလိုဖြစ်မှာပေါ့ဟုတ်လားဒါကြောင့်မို့မိမိတို့တဏ္ဍာမှာစဉ်းစားကြည့်လိုက်စမ်းမနေစဉ်နေအများတို့တက္ကမပေါင်းသူတော်ကောင်းနေကုသိုလ်တရားတွေလုပ်တဲ့နေရာမှာကောင်းတဲ့ကုသိုလ်တွေကိုများများနေ့တိုင်းနေ့တိုင်းလုပ်ရင်ပိုမကောင်းဘူးလားမကောင်းတဲ့အကုသိုလ်တရားစေတုံးကြီးလှုပ်ချင်တဲ့အခါမလှုပ်မိအောင်မစူးစမ်းရဘူးလားစူးစမ်းရမယ်ဒါကြောင့်မလို့တရားဆရာတော်ကသူ့ရှိကိုလာတဲ့လူတွေလာတဲ့လူတွေမိမိတို့ရဲ့နှလုံးသားထဲမှာဂုဏ်တော်တွေတည်အောင်ဆိုပြီးတော့မှဘာတွေတည်အောင်လဲဂုဏ်တော်တွေတည်အောင်ဆိုပြီးတော့မှဂုဏ်တော်တွေကိုနေ့တိုင်းသွားရင်းလာရင်းနေရင်းထိုင်ရင်းနဲ့အပွားခိုင်းတာမပွားခိုင်းဘူးလားဘယ်လိုအပွားခိုင်းတယ်လဲအရဟံသီတိဘဂဝါအာဘယ်နှလုံးမဲရှိတာရောဆိုကြည့်စမ်းမအရဟံသီတိဘဂဝါဆိုပါသုံးခေါက်လို့အရဟံသီတိဘဂဝါအာဘယ်နှလုံးမဲရှိရလဲ၄လုံးမဲရှိတာကတ်ကုတ်တန်ကောနဂုံကတ္တဗဂောရမ၄စုကုံသောဖရာကိုအာယုံပြုပြီးတော့မှအရဟံသီရိဘဂဝါအာဘယ်နှလုံးမဲလဲသစ္စာလေးပါးကိုအာယုံပြုပြီးတော့မှလေးလုံးဒါကြောင့်မလို့မြင်မြင်အဲ့ဒီအရဟံသီရိဘဂဝါအောင်ဆိုတဲ့နေရာမှာအရဟံဆိုတာကလူမင်းနာမင်းပြမမင်းတို့ရဲ့ဝိစင်းကော်ရောပူဇော်အထုကိုခံတော်မူထိုက်တဲ့မြတ်စွာဘုရားအရဟံဆိုတာလူမင်းနတ်မင်းပြမမင်းတို့ရဲ့ဝိစင်းကော်ရောပူဇော်အထုကိုခံယူတော်မူထိုက်သောမြတ်စွာဘုရားလူမင်းဆိုလို့ခင်ဗျားတို့ကမင်းသားပြေးမမြင်နေ哦ဟာလားခင်ဗျားတို့ကဟုတ်တာနဲ့မဟုတ်တာဘာသွားသွားမြင်တာတော့တိသားပဲကိုကိုကိုဒါကြောင့်လို့မိမိတို့သာနာမှာလူမင်းနာမင်းမြမမင်းတို့ရဲ့ဝိစင်းကော်ရောပူဇော်အထုကိုခံတော်မူထိုက်တဲ့မြတ်စွာဘုရားတိတ်တိဆိုတာကမိမိဖြစ်ခြင်းနာလိုခြင်းနာရခြင်းနာအောင်မြင်ခြင်းနာနံပါတ်၄ဖြစ်ခြင်းနာဗာတဲ့တော်သိတိအရဟံဆိုတာမြတ်စွာဘုရားရဲ့ဂုဏ်တော်နံပါတ်ဘယ်လောက်လဲ၁ပဲသိတိဆိုတာလည်း၁ပါပဲဘဂဝါဘုံတော်၆ဆုံးဂုဏ်တော်နန္ဒနှင့်ပြည့်စုံတော်မူသောမြတ်စွာဘုရားဘုရားဟာလည်း၁လားနေလား၁ပဲအရဟံဆိုတာလည်း၁သိတိဆိုတာလည်း၁ဘဂဝါဘုရားဆိုတာလည်းတက်ပါပဲအောင်းနေဆိုတာမန္တလေးမြို့ကလူကြီးလူလုံးလောကီမှာတိုးတက်တာကြီးပွားတာချမ်းသာတာလောကုတ္တရာမှာကျင့်ကြံပွားများအထုတ်ပြီးအောင်းနာအောင်းနာဟာလဲတက်လားနှစ်လားတောင်းနာအောင်းနာတောင်းနှစ်တွေသွားထရင်ထားနေအောင်ပါဟာလားလိုက်ဆိုအရဟံဆိုတာလဲတက်ပါပဲသီရိဆိုတာလဲတက်ပါပဲဘဂဝါဘုရားဆိုတာလဲတက်ပါပဲအောင်းနေဆိုတာလဲတက်ပါပဲဆိုကြည့်စမ်းအရန်ဆိုတာလဲတက်ပါပဲသီရိဆိုတာလဲတက်ပါပဲဘဂဝါဘုရားလဲတက်ပါပဲအောင်းနေဆိုတာလဲတက်ပါပဲသုံးကောက်ဆိုအရဟံဆိုတာလေတိပါပဲသီရိဆိုတာလေတိပါပဲဘဂဝါဆိုတာလေတိပါပဲအောင်းနေဆိုတာလေတိပါပဲအရဟံဆိုတာလေတိပါပဲသီရိဆိုတာလေတိပါပဲဘဂဝါဆိုတာလေတိပါပဲအောင်းနေဆိုတာလေတိပါပဲအကြောင်းတိတကတဲ့တနာဆရာတော်ကတပည့်တော်ဘာပေါင်းသူတော်ကောင်းနေလာဖူးတဲ့လူတွေမေတ္တာရေကိုလာကိုတဲ့လူတွေမေတ္တာဓာတ်တွေလာကူးတဲ့လူတွေမေတ္တာဓာတ်ပနဲ့မေတ္တာပင်တွေကိုရှင်သန်အောင်လာတိုက်ကြလူတွေဘာတွေဖြစ်ဖို့ဘာကျင့်စဉ်ပေးနေတာတော့ဝါမချလေးလွယ်လွယ်လေးပြောထားတာသူတို့သူများဆဲရင်တော့စီစီဆုံဆုံဟာလားနားမလဲလဲအောင်ဆဲရတဲ့ဒါကြတော့မတွေးဘူးဘာတွေဖြစ်စေခြင်းလို့ဘာကျင့်စဉ်ပေးနေတာလဲရှင်းရှင်းလေးပြောလိုက်မယ်တက်ဖြစ်စေခြင်းလို့တက်ကျင့်စဉ်ပင်းနေတာမလုတ်တဲ့လူတွေဘာဖြစ်မှာလဲလုတ်ရင်မလုတ်ရင်မလုတ်ရင်ဘာတက်လဲ
မလို့ရင်နှစ်ဖြစ်မှာလို့ရင်တစ်ဖြစ်မှာဒါကြောင့်တစ်ဖြစ်ခြင်းလဲဆိုလို့ရှိရင်မနစ်ဆယ်ကောင်နေကင်းဆယ်ကောင်ညဆယ်ကောင်တစ်ဖြစ်ခြင်းရင်မနစ်ကိုဆယ်ကောင်နေကင်းဆယ်ကောင်ညဆယ်ကောင်ဟုတ်လားပရိစိတ်လို့ရှိရင်မနစ်ဆယ်ဘက်နေကင်းဆယ်ဘက်ညဆယ်ဘက်မစိတ်နေတဲ့လူတွေတွေ့မနစ်ကိုဆယ်ကောင်ဆိုမယ်ညာဆယ်ကောင်နေကင်းဆယ်ကောင်လေဆုံးတကြိမ်လို့ရင်သာမင်ညာတကြိမ်လို့ရင်သာမင်ညာနှစ်ကြိမ်လို့ရင်သာမင်ညာနှစ်ကြိမ်လို့ရင်သာမင်ညာ၃ကြိမ်လို့မှအဓိဋ္ဌာန်၃ကြိမ်လို့မှအဓိဋ္ဌာန်၃ကြိမ်လို့ရင်သာမင်ညာနှစ်ကြိမ်လို့ရင်သာမင်ညာ၃ကြိမ်လို့မှအဓိဋ္ဌာန်သုံးကြိမ်လုံးမှာသိပါဘူးခင်ဗျားတို့နေ့တနေ့မှာသမင်းပဏ္ဏချင်းစားသရောသိပါဘူးကိုစားရနဲ့ကိုမသိဘူးလားပဏ္ဏချင်းစားရလဲမကပါဘူးဘိဖက်တွေစားမုံနေစားရပဲကော်ပီတောက်ထားရပါသေးတယ်သုံးကြိမ်ကောင်းမကဘူးဟုတ်လားဒါကြဲသုံးကြိမ်ပဲထားပါယရနာပဏ္ဏပါရှိတယ်လဲသိပါဘူးခင်ဗျားဒါယရနာတွေလဲတော်သေးတာပေါ့ဒါလေးသိနေလို့အဲ့ဒါလေးမှမသိပြောတော့ဗုဒ္ဓဘာသာနေတာကဖာတိဖာသာတွေဖြစ်ကုန်ကြပြီပြောတော့ဗုဒ္ဓဘာသာနေတာကဖာတိဖာသာဘာကြီးတွေဖြစ်ကုန်လဲဗုဒ္ဓဖာသာကြီးတွေဖြစ်ကုန်ဒါကြောင့်မလို့ဗုဒ္ဓဘာသာအစစ်ဖြစ်ခြင်းနဲ့ဆိုရင်တို့တက္ကမပေါင်းဒီနေကစလို့တနေ့ကိုဖျားပဏ္ဏကျင်းစီခိုးမလဲဘုန်းကြီးအမေရိကန်သွားတယ်အမေရိကန်သွားတော့ခါကျဘုန်းကြီးတက္ကမကြီးဟောလာနေယူရောက်မျိုးရောက်သူတိုင်းစကွဲဆိုတဲ့နေရာမှာသူစိန်နေရောင်းဘုန်းကြီးကိုပင့်တော့ခါကျရင်ဟောလာကော်ပီတွေကတ်မုံနေကတ်ကတ်တော့ဘုန်းကြီးကလည်းမုံနေရင်လည်းဖုံးပေးမိကော်ပီတွေလည်းဖုံးပေးမိတော့ခါကျရင် तू ကတန်ခတ်တာဒီမှာအနိဗ္ဗာန်နဲ့တာပစ္စယောဟောတူအလုံးကြီးတွေလာလိုက်တာလှူလိုက်တာကော်ပီနေမုံဒါပြီးပါပြောလိုက်တယ်လေတန်ခတ်တာဒီမှာတန်ခတ်ကိုယူပြီးတော့မှအနိဗ္ဗာန်နဲ့တာပစ္စယောဟောတူကျုပ်တို့ကအဲ့ဒါကိုမေတ္တာမပွားပဲစားမိလို့ရှိရင်အကျွေးစားတာဒါကြောင့်အကျွေးစားတာမဖြစ်အောင်တေကန်းဆိုတော့ဘာလဲဆိုသူဒကမာကြီးဒီမှာအောင်မြင်ပါသေးရောင်းမဲဝေပန်းတွေပွေလဲပါသေး15နှစ်တန်တန်ဂုံတော်တွေပွားပရိတ်တွေယူထားအဋိဌာန်တွေလုံထားတဲ့ကုသိုလ်ကောင်းမှုတွေဟိုဒကမာကြီးအောင်မြင်ပါသေးအထွတ်ထိပ်ရောက်ပါသေးပွားတာပေါ့ဟုတ်လားတော်တော်ကြအကျွေးလာတော့မှကြောက်ရသေးတယ်လူတော်တဲ့မှာဒီဖုန်းကြီးငါ့ရဲ့အကျွေးစားတာပြန်ပေးစမ်းဆိုသေရောဟုတ်လားဆင်းရင်လည်းခံရမှာအကျွေးစားမိရင်တောင်းရင်မရဘူးလားလာတောင်းရင်မခံရဘူးလားအကျွေးရှင်ကလာပေးပါဆိုမပေးရဘူးလားဟဲ့ဘုန်းကြီးတွေကမိမိတန်တယ်မှာမေတ္တာပွားပြီးတတဝမန္တမြအနန္တတွေအေးချမ်းပါစေတာယာပါစေဆွမ်းအလူရှင်တွေသင်္ကန်းအလူရှင်တွေသွားတိုက်ဆေးအလူရှင်မျက်နှာသုံးဆောင်အလူရှင်အလူရှင်တွေကြီးပဲပို့နေရတာအမြဲတမ်းဘုန်းကြီးတို့လည်းမေတ္တာဟာလားဒါပေမဲ့မေတ္တာပွားပြီးတော့မှတန်ဃာတွေဟာဖုံးပေးရင်အလုံးလုံးပြီးတော့မှစားတာမေတ္တာမပွားမဲစားမိရင်အကျွေးရှင်ကပြန်တောင်းပြန်မပေးရဘူးလားပေးရတယ်ဒါကြောင့်တော့အဲတက်စီချမ်းသာပါစေကျမ်းမာပါစေပြန်သူ့ပို့ပို့တော့တနာရီနှစ်နာရီအတွင်းမှာသူဟာအရှင်ဘုရားလာထူဆန်းတယ်သူရှင်မှာစင်မဝဲတာ15နှစ်လောက်ရှိပြီဒီလိုဖုံးလာဆက်တယ်သူတယောက်တည်းဆိုမယုံဘူး3ယောက်လောက်လာတော့သူယုံမသွားဘူးလားယုံသွားတယ်ယုံသွားတော့ဘုန်းကြီးကဆက်စုပါခင်ဗျားတို့လိုပဲဒီကားဆရာတော့တွေ့ချင်လိုက်ဒါမလာနေလိုက်တာဘယ်သွားနေလဲမသိဒီမင်းသားကလည်းအဲ့လိုတွေးသလိုစဉ်းစားသလိုဆက်စုသလိုနေမှာပေါ့အကျုပ်ကလည်းဆက်စုကြည့်တော့ဘာလဲဒါမှကြီးလို့ခင်ဗျားတို့အမေရိကန်နိုင်ငံမှာဘာလူမျိုးတွေအချမ်းသာဘလို့ဆက်စုလိုက်လဲခင်ဗျားတို့အမေရိကန်နိုင်ငံမှာဘာလူမျိုးတွေဟာချမ်းသာဆုံးလဲဆက်စုကြည့်တော့သူကဂျူးတွေဘာလူမျိုးတွေလို့ပြောရလဲဂျူးတွေချမ်းသာတာတဲ့အရန်ချမ်းသာတာစီးပွားရေးလောကစင်လောကမှာလဲဂျူးတွေဖျားအင်ချမ်းကြီးလောကမှာဂျူးတွေပညာရေးလောကမှာလဲဂျူးတွေနိုင်ငံရေးမှာလဲဂျူးတွေဖျားဘလောက်အထိဂျူးကချမ်းသာတယ်လဲဆိုသူတို့နိုင်ငံအခုသမတကြီးဒေါ်နယ်ထရန့်တင့်နေတာဗာရဲ့လဲဒေါ်နယ်ထရန့်သမတကြီးတင့်အဲတင့်နေတဲ့သမတကြီးဟာထရန့်တာဝါဆိုပြီးတော့မှတပြည့်တော့လက်စပီကာမှလည်းရှိတယ်နယူးယောက်မှလည်းရှိတယ်ဆန်ဖရန်စစ္စကိုမှလည်းရှိတယ်နေရာတွေမှာထရန့်တာဝါကြီးတွေရှိတယ်ဒါပေမဲ့ဂျူးကိုမမြင်ဘူးတဲ့သူ့ရဲ့သမီးဟာဂျူးလူမျိုးကိုယူထားရတယ်တဲ့ချမ်းသာလားဘသူယူထားရလဲဂျူးကိုယူထားရတယ်တဲ့ပြန်တော့အဲကြောင့်ဘုန်းကြီးကလည်းသိချင်မြန်ဂျူ
ူးတွေဘာယုံကြည်ချက်လဲဘာကြောင့်ဒီလောက်ချမ်းသာတာလဲလိုက်ပြီးအမြင့်ကိုလိုက်ကြည့်အမြင့်ကိုလည်းမကြည့်ဘူးလားကြည့်တော့ကြာရင်ဂျူးတွေဟာတနေ့ကို၅ချိန်ဖျားရှိခိုးတာတနေ့ကို၅ချိန်ဖျားเจ้าကို၅ချိန်သွားတာဖျားเจ้าကိုတို့ပါတို့ဗုဒ္ဓဘာသာတွေတနေ့ကိုတစ်ခေါက်မကြောက်တစ်ပတ်တစ်ခေါက်တောင်မရောက်ပါမကွာဘူးလားပြောပါပြောတဲ့လူချမ်းသာမှမပြောတဲ့လူချမ်းသာကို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 ပြန်သိကိုရဲ့အကြောင်းကိုပြန်သိဟုတ်လားတနေ့ကိုတစ်ခေါက်ရောက်ရဲ့လားတစ်ပတ်တစ်ခေါက်ရောက်ရဲ့လားဂျူရီယာဘယ်နှကြိမ်ရှိခိုးရလဲဘယ်နှကြိမ်ဖျားเจ้าသွားလဲခင်ဗျားတို့နဲ့မကွာဘူးလားဗမာလူမျိုးဆိုတာထဲ့မြင်တာလားစောင်းမြင်တာလားစောင်းမြင်တာပါဗျာကိုကိုကိုတည်သားပဲစောင်းမြင်တာအကောင်းမြင်တာလားအဆိုးမြင်တာလားအဆိုးမြင်တာပါဗျာအတော်တော်တည်တယ်မန္တလေးကညီတယ်ရန်ကုန်ပြောမဖြေဘူးရန်ကုန်မှာမင်းမဖြေဘူးဒါကြောင့်မန္တလေးကအရန်တော်တယ်ကြည်လားကိုကိုကိုတည်တယ်အမှန်တိုင်းပြောတယ်ကြီးပွားအောင်မယ်မလေးရင်ပြင်လို့ရတယ်မလေးရင်လိန်တဲ့လူကသွားပြီဟာလာအရင်တော့ရှိတယ်ဘုရားရှင်လက်တက်ကလိန်နေမှုတာဝါရကံကျူးလို့မြေတောင်းမြို့တာဟုတ်လားမလိန်တဲ့လူတွေပြင်လို့ရလိန်ရင်ပြင်လို့မရအဲဒါကြောင့်မန်းလေးကပြင်လို့ရရန်ကောပြင်လို့မရရန်ကုန်ပြောတာနော်မန်းလေးပြောတာဘူးဟာလာပြင်လို့ရတယ်အဲဒါကြောင့်မလို့အဲ့ဒီလိုဆက်စုဆက်စုတော့ဘာမြင်တယ်လဲဒကမကြီးကပြောလိုက်တာပြောလာအရှင်ဘုရားဂျူးကချမ်းတော့ချမ်းသာပါလေအလကားနေဘုရားရှိခိုးနေတာလေအလကားနေကဲဘုရားရှိခိုးတာတော့အလကားဖြစ်သွားတယ်။ဗမာအမေရိကန်ရောက်တဲ့ဗမာပြောတာဗာမန္တလေးကဗမာပြောတာမို့ရန်ကုန်ကဗမာပြောတာမို့ဗမာပြည်ကဗမာပြောတာမို့ဘယ်ရောက်တဲ့ဗမာလဲအမေရိကန်ရောက်တဲ့နယူးယောက်ရောက်တဲ့ဗမာပြောဟာလားဒါကြောင့်လို့စဉ်းစားကြည့်လိုက်စမ်းဒုဒကံမလေးဟာလားဗမာလူမျိုးကတဲ့မြင်တာလားစောင်းမြင်တာလားစောင်းမြင်တာပါဗျာအစွန်းမြင်တာလားအကောင်းမြင်တာလားအားအားရှိတဲ့ Facebook ကိုတည်ရေးရေးပြီးပုံနေတင်တယ်ဂံမာရီဆိုတဲ့နိုင်ငံကတို့အတိုင်ခံရတယ်တန်လျင်လောက်ရှိတာဆင်းရာမွဲတည်လည်နေတာပဲဟုတ်လားသူတို့ရှင်မှာတည်တာငါတို့တစ်တောင်များတည်တယ်စီးရီးယားမှာလည်းတည်တယ်အာဖဂန်နစ္စတန်မှာလည်းတည်တယ်အီရန်အီရတ်တွေမှာလည်းအများကြီးတည်တယ်တန်းချီပြီးတည်တာဘာတည်ကြားလဲအဘမာလူမျိုးအသားထဲကလောက်ထွက်တာသူတို့ရှင်မှာဘာတန်မှမကြားငါတို့ရှင်ကမပြောနဲ့မမြင်ခွေးလုံးမွဲလည်းတင်လိုက်တာပဲ Facebook ကဟာလာလေမြတ်ရန်တက်ရလဲတင်လိုက်တာပဲအဲ့ဒါသတိထားတခုပြောထားတယ်ဒီက Facebook ကိုတင်ပြီးဘယ်ရောက်နေပါဆိုအဲ့ဒါအိမ်သွားဖောက်ဘုန်းကြီးကပြောတာသူတို့ချက်ချင်းပြန်လို့မရဘူးလို့အဲ့ကောင်းတာရှိသလိုဆိုးတာတွေလည်းမဖြစ်နိုင်ဘူးလားမဖြစ်နိုင်ပါဘူးအရေးကြီးတယ်ဒါတွေဟာပေါ့သေးသေးလေးမထင်လိုက်ပါနဲ့ပေါ့ကြီးကြီးထင်လိုက်ကြတယ်မှာပေါ့ကြီးကြီးထင်လိုက်ကြတယ်မှာလို့ဒါကြောင့်လို့ဘုန်းကြီးချင်းတွေ့တဲ့နေ့ဟာတရားဆောင်တွေ့တဲ့နေ့ဟာစာပြီးတော့မှ Facebook ကြည့်တာလဲလျှော့လိုက်Facebook များများကြည့်ရင်စမင်းတို့ရတာပိုက်ဆိုင်ပြည်မောင်တို့ရတာခင်ဗျားတို့ Facebook အကောင့်ဖွင့်နေသူတို့ကြီးပဲဆွဲသွားတာအဲ့ဒါများများဖွင့်များများရတယ်သူတို့ဟာလားအဲကြောင့်ရေးမကြည့်ဘူးလားမူစနေနေကြည့်လိုက်စမ်းပါတနေ့ကိုကိုယ်တန်ကျန်းသာဘယ်နှချိန်ရွတ်တယ်လဲတော်သေးတာပေါ့ဖက်ထားတယ်စာဖက်တယ်တော်သေးရန်ကုန်မေးမတည်ဘူးဟာလားမေးရင်မတည်ဘူးတနေ့မူစနေကိုယ်တန်ကျန်းသာဘယ်နှချိန်ရွတ်ပါတောက်ကြနေတိုင်းဘာတက်တယ်လဲခရိယန်တွေကစံနေစကူဆိုပြီးဘယ်ကိုသွားတယ်လဲတို့ဗုဒ္ဓဘာသာတွေဥပုံတွေကြောင်းမှလူတယောက်မှမရှိဘူးသွားလားမှန်မှန်ပြောချမ်းသာမယ်မပြောလည်းလူမချမ်းသာကိုမသွားရင်ကိုသားသမီးသွားမလားကိုရဲ့မြင်းမြစ်တီတွက်တွေသွားမလားသွားပြီ generation 20မှာပြတ်သွားပြီပေါ့သေးသေးမထင်နဲ့ပေါ့ကြီးကြီးပေါ်ရင်းရှင်းနေပစ္စည်းနေဒီမိုကရေစီတွေရနေတာခင်ဗျာဘာသာရေးမှာဘာတွေရနေတာတော့ဆေးရဒုက္ခရောက်တော့မယ်ဆေးရဒုက္ခရောက်တော့မယ်ဒါတွေဟာလာဘုန်းကြီးအရင်ပြောရှင်နေအာရီတောင်းရားနေတာပဲဒါတွေဟာအရင်အရင်မချင်းဘူးလားချင်းတယ်ဒါကြောင့်ဒုဒကမပေါင်းနေအရေးကြီးတယ်ဗျာကိုမသွားရင်ကိုသားသမီးမသွားဘူးကိုရဲ့မြင်းမြစ်တီတွတ်တယ်မသွားဘူးသူများတွေမှာဖះเจ้าသွားတာခလေးသေးသေးလေးတွေပါဆွဲယူခေါ်မသွားဘူးလားမုစလင်တွေလည်းဟာလာမုစလင်ဘာသာဝင်တွေလည်းသူ့သေးသေးလေးတွေခေါ်သွားတယ်ခရစ်ယာန်တွေလည်းဟိုမှာ
်ကေတာတီးရတယ်ချောကလက်စားရတယ်ကြားလုံးစားရဆိုအကုန်လိုက်ခြင်းတယ်ဒုဗုဒ္ဓဘာသာတွေဥပုကျောင်းမှာလူတယောက်မှမရှိဘူးဝါတွင်း15ယောက်လောက်ရှိတာဝါတွင်းမှာ15ယောက်လောက်ရှိတော့ဝါဘဆိုတယောက်မှမရှိတော့ဘူးတယောက်မှမရှိခင်ဗျားတို့ဝါတွင်းမဲ့ထမင်းစားရပါဝါဘထမင်းမစားနိုင်ဒါကြောင့်မို့ထမင်းတနက်လျှော်စားလို့ပြောရရှိပါဘောသူကြားရဟုတ်လားဒါတွေဟာမစင်စားသိမ်ဘူးလားဒါတွေဟာမပြင်သိမ်ဘူးလားဒါကြောင့်မို့ဒီနေ့ကစားပြီးမန္တလေးမြို့ကစားပြီးပြင်ကြမယ်မန္တလေးမြို့ကလူတွေမလိဘူးမလိရင်ပြင်လို့ရတယ်လိနေရင်တော့ပြင်လို့မရဘူးဒါကြောင့်မို့မိမိတဏ္ဍာမစင်စားကြည့်လေနေ့တိုင်းနေ့တိုင်းမိမိတို့တဏ္ဍာမမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကလည်းပဲပါဏာတိပါတာကံမူတာဝါရကံဆိုပြီးတော့မှကံ၅ပါးတပါးစီထိနေဥပဒဂါရီကကိုမြတ်တယ်သူမြတ်တယ်နေအငင်းမပွားဘူးလားမပွားပါဘူးအငင်းပွားတော့မြတ်စွာဘုရားရှင်ကိုရောက်မြတ်စွာဘုရားရှင်ကဖြည့်ရှင်းမပေးရဘူးလားဖြည့်ရှင်းပေးရမယ်ဧဝံဘောပုရိသံသာနာတိဝါဓမောအတိညတာမာနံကောတောအဓမ္မောဒစိရံဒုက္ခယာဝိနယုံမိမိတဏ္ဍမဘောပုရိသအိုယောကြာဧဝံဤသောသာနာတိတိပါလောအညတာကိုနှလုံးသုံးပါတို့ဤဖြစ်ခြင်းကပါပဓမ္မယုံမာသောသဘောရှိကြကုန်၏လောကီလောကသည်၎င်းအဓမ္မောသာဒေါသတို့သည်၎င်းတေတ္တမထိုပုဂ္ဂိုလ်တို့ကိုစိရန်ကြာမြင့်စွာဒုက္ခယနိရယဒုက္ခအစရှိသောဒုက္ခဤအကျိုးငါမာရမဏယုံမဖြစ်သင်ကုန်ဤတည်ဤသောဩဇာကရုဏာရှိတာမေတ္တာအပြင်ကောင်းစွာမသွေးမင်ကြတော်မူခဲ့ပါပေတည်းပုရိသယောက်ျားတို့တဲ့မကောင်းတဲ့အလုပ်မကောင်းတဲ့အကြံစီမကောင်းတဲ့အတွေးအခေါ်တွေဆိုလို့ရှိရင်ဗာလဲမလောက်ကြနဲ့တဲ့ကောင်းတဲ့အတွေ့အကြုံကောင်းတဲ့အကြံအစီတွေဆိုမလောက်ရဘူးလားလောက်ရမှာဒါကြောင့်မလို့မကောင်းတာတွေကိုလုတ်ပြီးတော့မှမကောင်းတာတွေကိုကြံစီမကောင်းတာတွေကိုတွေးမကောင်းတာတွေကိုစဉ်းစားတဲ့ပုံကဟာနိဒေယလို့ခေါ်တဲ့ငရဲပြည်ကိုရောက်ပြီးတော့မှဘယ်တော့မှပြန်ထွက်လာလို့မလွယ်ဘူးတဲ့ငရဲကိုကြာသွားပြီဆိုလို့ရှိရင်ပြန်ထွက်လာလို့လွယ်ပါမလားငရဲတိရစ္ဆာန်ပိတ္တာအတူတကဲချမ်းသာတဲ့ဘုံလားဆင်းရဲတဲ့ဘုံကြီးလားအဲ့ဒီဆင်းရဲတဲ့ဘုံကြီးရောက်ချင်သလားလို့မေးရင်ဘယ်လိုဖြေမလို့မရောက်ချင်ရင်မိမိတဏ္ဍာမှာအကုသိုလ်တရားဆိုတာကြံလဲမကြံစီလိုက်ပါနဲ့တွေးလဲမတွေးလိုက်ပါနဲ့လှုပ်လဲမလှုပ်လိုက်ပါနဲ့ဒါကြောင့်မလို့တရားဆရာတော်ကပြောဦးမယ်တို့တဏ္ဍာမအပေါင်းသူတော်ကောင်းတွေကိုမိမိတို့တဏ္ဍာမှာနေတိုင်းနေတိုင်းဂုံတော်တွေပွားပါအဋိဋ္ဌံတွေလှုပ်ပါမချမ်းသာခြင်းဘူးလားချမ်းသာခြင်းနဲ့ချမ်းသာခြင်းတို့ရေလောကီမှာလည်းချမ်းသာခြင်းနဲ့လောကုတ္တရာမှာလည်းပဲချမ်းသာခြင်းနဲ့သာသမီတွေကလည်းတော်ခြင်းသေးတဲ့လောကီမှာလည်းပြည့်ပြည့်စုံစုံနေခြင်းမူလားသူများကားစီးတော့ကိုယ်လည်းစီးခြင်းသေးတာသူများမိမိတဏ္ဍမှာစပယ်ရှင်အင်းလေးနဲ့နေတော့ကိုယ်လည်းနေခြင်းသေးတာဒါကြောင့်တေတ္ထဆရာတော်ကမိမိတဏ္ဍမှာအဲဒီလိုနေစဉ်နေအများမျိုးကီမှာလည်းအောင်မြင်ခြင်းနဲ့လောကုတ္တရာမှာလည်းအောင်မြင်ခြင်းနဲ့ပုဂ္ဂိုလ်တွေကိုဘာအပွားခိုင်းတယ်လဲအုံတော်ပွားခိုင်းတယ်ဘဂုံတော်တဲ့လဲအရဟံတိတိဘဂဝါအာအရဟံတိတိဘဂဝါအာအရဟံတိတိဘဂဝါအာအဲ့ဒီဘယ်နဲ့အရဟံတိတိဘဂဝါအောင်ဘယ်နှလုံးရှိရတော့မတူလဲ၃လုံးလို့ပြောနေတယ်လေးလုံးတဲ့ဂုံတော်ကိုပါတော့မဟုတ်ဘူးလေးလုံးထဲလောက်တာတောင်း၃လုံးလောက်ရှင်သေးတယ်၃လုံးကနေထိုးရှင်တာရှိမှရှောင်းတော့သူတို့ထိုးရှင်တာရှောက်ရှောက်ပြောနေကြဟာလားမတူဘယ်နှလုံးရှိရလဲအရဟံတိတိဘဂဝါအောင်လို့တလုံးဆိုလိုက်တဲ့တလုံးဆိုလိုက်တဲ့ကိုယ့်ရဲ့နှလုံးသားထဲမှာလေးစုတတ်ပုံရွှေတကုံကြီးတစုတည်းတာနဲ့မတူဘူးလားမတူပါဘူး။ဘယ်မှာတည်တာလဲ။နှလုံးသားမှာတည်လိုက်တာ။ဒါကြောင့်မလို့သွားရင်လာရင်နေရင်ထိုင်ရင်အင်းသားတည်ရင်ရေချိုးရင်ကားစီးရင်မိမိတဏ္ဍာမှာအရဟံတိတိဘဂဝါအောင်ရံတိတိဘဂဝါအောင်လို့ပွားလို့မရဘူးလား။အဲ့ဒီဆိုနေ့စဉ်နေ့အမြပွားနေတဲ့ပုဂ္ဂိုလ်ဟာဂုံတော်ပွားတာနဲ့မတူဘူးလား။ဘုံတော်တွေထုံနေတာနဲ့မတူဘူးလားမတူပါဘူး။ဒါကြောင့်မလို့သွားရင်နေလဲပွားလိုက်ပါ၊လာရင်နေလဲပွားနေရင်နေလဲပွားလိုက်ပါ။မိမိတဏ္ဍာမှာကာစီးရင်နေလဲပွားလို့မရဘူးလား။မရပါဘူး။ဒါ
စီးရင်းလည်းပွားကြသည်မှာတွားရင်လာရင်နေရင်ထရင်ဒါကြောင့်ခင်ဗျားတို့ကချမ်းတော့ချမ်းသာခြင်းချမ်းသာခြင်းမူလားအောင်တော့မောင်ခြင်းမူလားအောင်မြင်ခြင်းမလားဆိုလို့ရှိအဋိဌံလို့ပါလားလို့မေးလိုက်ရင်မအားဘူးတဲ့ချမ်းတော့ချမ်းသာခြင်းနဲ့ချမ်းတော့ချမ်းသာခြင်းနဲ့မိမိတို့အဋိဌံလို့ကြပါလားပြောရင်ဘယ်လိုပြောသလဲအားဘူးတဲ့ကဲချမ်းလေချမ်းသာခြင်းနဲ့သူကလေကလူသာလက်သက်တည်းစစ်ပေးချက်ဝင်းနေချမ်းနေရနေရေကူးကန်ကပါချင်သေးတယ် channel တွေ abd ကသုံးချင်သေးတယ်တလုံးစင်ကရချင်သေးတယ်နိုင်ငံခြားမှနေတဲ့သာသမီဒီမှနေတဲ့သာသမီတွေကဂုံထူးအထွက်တော်အတော်ချင်သေးတယ်အဋိဌံလို့ပါလားဆိုတော့မအားဘူးဒါကြောင့်မအားပဲတည်တဲ့မသားကြီးပဲအားလို့တည်တဲ့မသားရှိရလားနာရီကူညီမှုသေးနေသွားမေးကြည့်တည်တဲ့ဒီလိုလည်းမေးအားတလားလို့မေးဘယ်လိုဖြစ်မလဲမအားဘူးတည်သွားပြီလို့ပြောမှာဟိုနေ့မအားတာကိုအကြောင်းပြနေမယ်ဆိုလို့ရှိရင်တည်လို့တောင်မှအားပါမလားအားပါဘူးဗျာတို့ရတာခန္ဓာကိုယ်ကြီးအားတဲ့ခန္ဓာကိုယ်ကြီးလားမအားတဲ့ခန္ဓာကိုယ်ကြီးလားဒုက္ခခန္ဓာကိုယ်ကြီးလားဒုက္ခခန္ဓာကိုယ်ကြီးလားဒုက္ခခန္ဓာကိုယ်ကြီးပါဗျာမအားတဲ့ခန္ဓာကိုယ်ကြီးမှလည်းသိတယ်ဒုက္ခခန္ဓာကိုယ်ကြီးမှလည်းသိတယ်ဘာကြောင့်အားချင်တာတော့ခင်ဗျားတို့ကဘာကြောင့်အားချင်ကြတာလဲတောင်းတပြောတော့မအားဘူးတဲ့ပြောတာဘာလဲဆိုလို့ရှိရင်ဘာလို့ရတော့တော့မအားတာပြောတယ်ခလေးထင်းလာတယ်ခင်ဗျားမွေးတော့ခင်ဗျားထင်းဘောကြုတ်ထင်းလို့ရမလားလို့ဟုတ်လားထင်းလို့ရမလားသမင်းချစ်ရတယ်ခင်ဗျားစားဖို့ချစ်တာလေလို့တော့ချစ်ရမှာပေါ့ချစ်ရင်ဆိုလို့မရဘူးလားချစ်ရင်ဂုံတော့ပွားလို့မရဘူးလားချစ်ရင်နဲ့မကောင်းတာကြတော့တွင်းနေတယ်ဘယ်နဲ့ငါဘသူရှာနှလုံးရမလဲသွားထိုးရအောင်လဲငါဘသူရှာအကျွေးရှိရရမလဲဒါကြတော့ရှောက်တွေးတာဟုတ်လားဂုံတော့ကြာမပွားဘူးဒါကြောင့်မလို့ဂုံတော်တွေပွားတဲ့အောင်ဆိုပြီးအရန်သိတွေပွားအောင်ဆိုပြီးသေတ္တကစားတော့ကမရည်ညွှန်းထားဘူးလားညင်းညွှန်းထားတယ်ဒါကြောင့်မလို့စဉ်းစားကြည့်လိုက်စမ်းပါမိမိဂျူးလူမျိုးတွေကတနေ့ကိုဘယ်နဲ့ချင်းရှိခိုးတယ်လဲအားကြီးရှိခိုးတယ်ဘယ်တချင်းဖះเจ้าသွားရလဲအားကြီးသွားတယ်မွတ်စလင်ကတနေ့ကိုကိုရင်ကျန်းသားဘယ်တချင်းရွေ့လဲအားကြီးရွေ့တယ်ဟုတ်လားမိမိတန်တန်မှာဆန်းနေစကုသူခရိယာနေလဲမသွားဘူးလားဒါကြောင့်မလို့တေတ္တာဆရာတော်ကသူများတွေตาကျင်တာမသူတွေตาကျင်တာခင်ဗျားတို့ကမตาကျင်တာကျုပ်ကမตาနဲ့ตาကျင်တာဘာဖြစ်မလဲကျုပ်ကตาကျင်လို့ညောင်းဆဲပြီးအဋ္ဌံကျင်စီတရားစားတော့ပြေးထားတာပါလေ။ညောင်ဆယ်ပင်သွားဗနေချင်းရှိခိုးရလဲ။ဂုံတော်ဗနေချင်းရွေးရလဲ။ပထမ်းဗနေချင်းရွေးရလဲ။တောက်တော်ရဲ့ဗနေချင်းကဲ့ရလဲ။မေတ္တာဗနေချင်းပို့ရသလဲ။အမြာတမ်းဗနေချင်းဝင်ရလဲ။ယူးထည့်လဲမတားဘူးလား။မွတ်စလင်ထည့်လဲမတားဘူးလား။ခရိယန်ထည့်လဲမတားဘူးလား။ကျုပ်ကငါသားဖြစ်နေတာငါသားမတွေဖြစ်နေတာခင်ဗျားတို့ကမသားဖြစ်နေတာမသားမတွေဖြစ်နေတာဒါကြောင့်မလို့ငါသားဖြစ်နေတဲ့လူတွေဘယ်သွားမလဲညောင်ဆယ်ပင်ဒိဋ္ဌံဝင်မယ်ဒါကြောင့်မလို့ညောင်ပင်အောက်မှာလူတွေတန့်နေကြတာအခုဟောကခင်ဗျားတို့ sensitive ဖြစ်တာခင်ဗျားတို့ပဲရှိတယ်အပြစ်တွေပြောတာဟုတ်လားဟုတ်လို့အောင်လို့သွားကြတာမဟုတ်မအောင်ရင်သွားမလားသွားပါဘူးငါ့ကိုလည်းပြောတာပြောမနေတစ်ပင်ရှိခိုးတဲ့ဘုန်းကြီးတွေရုပ်ကစိုးကိုယ်ပဲဘုန်းကြီးရတာမကြံဘူးဟုတ်လားဒါကြောင့်မလို့ဒီနေ့အစလို့ဗောဓိပင်ဆိုတာဗာတဲ့လဲပတိဘောဃစီရီဖရာရဲ့ဖွားဖက်တော်ဗာတဲ့လဲသေပင်ကိုရှေခိုးတာလားပတိဘောဃစီရီကိုကိုွယ်တာလားဒါပဲပြီးပြီပတိဘောဃစီရီဗောဓိထက်ကိုရအောင်ယူတာဒါကြောင့်မလို့မိမိဖယနေဖရာတန်းမှာဖြူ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 နဲ့တွေ့ရင်တရဲမဟုတ်ဘူးဗျာညောင်ဆယ်ပင်ကျင့်နေတာဟုတ်လားတချို့ကညရရောမီးဘူးညရရောမတော်ကြဘူးလားကောဘကလူကြီးတွေလည်းဖွင့်ပေးဒီတစ်ခါကြာဟုတ်လားတရေမောဘူးဟုတ်လားသူတို့ကြိုးစားနေကြတာဘုန်းကြီးသားသမီးတွေကမလဲဂုံယူစရာဘယ်လောက်ကောင်းလဲဟုတ်လားလူငယ်တွေရောလူအိုတွေရောလူကြီးတွေရောသူတို့ဆင်းရဲကြလို့လားချမ်းသာကြလို့လားချမ်းသာတာအကြောင်းပြောပြီးဘုရားရှိခိုးခန့်ရတာဘုန်းကြီးလည်းလွယ်လွယ်မဟုတ်ဘူးဒါကြောင့်ငါအသက်ပင်ရှင်ခိုးတာရုပ်ကိုယ်သို့ကိုယ်တာအဆုံနေတာပဲပြောချင်ပြောဆယ်ချင်သွားရင်ဘယ်နှချင်ရှင်ခိုးရပြီလဲဂုံတော်ဘယ်နှချင်ရွေ့ရပြီလဲမေတ္တာသို့ဘယ်နှချင်ပွားရလဲအမြဘယ်နှချင်ဝေရလဲဂျူးတွေလည်းတားတယ်မွတ်စလင်တွေလည်းတားတယ်ခရစ်ယာန်တွေလည်းတားတယ်ကျုပ်ကငါသာဖြစ်နေတာခင်ဗျားတို့က
ုကိုကိုတိအာကျင်တဲ့လူလောက်အောင်ဟုတ်လားမလို့ရဘူးလားဒါပဲဆယ်ကျင်ရှိခိုးမိပြီးရောကုသိုလ်မရဘူးလားပြောလိုက်တဲ့သစ္စာလေးပါလေဂုံတော်တောင်းမတည်သေးဘူးဒါကြောင့်မလို့တေတကားဆရာတော်အတိတ်တံဝင်တဲ့လူတိုင်းဝိသံတွေဝင်တဲ့လူတွေတိုင်းတေတကားဆရာတော်ကဘာအဝတ်ခိုင်းသလဲအဖြူတဲ့ဈေးရောက်တဲ့လူကလည်းများများရောက်လာတယ်ကိုရသမားကြီးလည်းရောက်ရည်ဘူးသမားကြီးလည်းရောက်လာတော့ကိုယ်ကွမ်းတာမေတ္တာတွေပို့ဟုတ်လားဖျောင်းတဲ့နေလည်းရောက်အောင်မွေးတယ်ရောက်ရတော့ခါကျမန်းလေးရဟောလားမန်းတလေးရောရွှေဘိုးရောမုံရွာရောရန်ကုန်ရောခုညောင်ရင်ညောင်ပင်အောက်မှာတိုက်ပွဲတွေဖြစ်နေနေခန့်လို့လှောက်ထောင်မှုငါခန့်လို့ငါလည်းတိလို့လှောက်ထောင်ဟာရှုပ်ကုန်လို့ဇလန်းနေရောက်ကုန်ပြီဘုန်းကြီးရှင်ကိုလည်းမသူအပ်တာလည်းမသူအပ်အရင်သူတို့ကနောက်မှာဟာပြီးရောကိုလည်းမရှင်းတော့ဘူးဟုတ်လားလှုပ်ဖို့ပဲအရင်ကြည့်ဘူးလားဒါကြောင့်မလို့ตาအောင်တာလှုပ်ဒါလိမ့်မယ်ဟုတ်လားသူများတွေလည်းตาမယ်ဂုံတော်တွေပွားရတာမตาဘူးလားပီတိတွေမဖြစ်ဘူးလားမအောင်ညာဘူးလားအောင်နေကြပြီအောင်လို့လှုပ်တာမအောင်မင်းနဲ့မလှုပ်ဘူးဟုတ်လားဇန်ကောင်ဆရာကြီးတွေကြီးပဲဘုန်းကြီးပဲတပည့်သူတို့တွေအကုန်လုံးဆရာကြီးဟုတ်လားဒါကြောင့်မလို့ခွန်ကြီးကတော့တပည့်ပဲဟုတ်လားဒါကြောင့်လှုပ်ကြသမ်းမှာလှုပ်ကြသမ်းမှာတိုက်တွန်းနေရတာအခုကြတော့ခါကျခွန်ကြီးထုတ်လိုက်တဲ့စာအုပ်ကနံပါတ်1ဖြစ် Facebook ဖြစ်မှာနံပါတ်1ဖြစ်တာခွန်ကြီးစာအုပ်ဟုတ်လား Facebook ပဲကြည့်တာစာအုပ်ပေါ့မကြည့်ကြတော့ချမ်းသာမယ်ဆိုလို့သူတို့လှုပ်ကြတာဒါကြောင့်ခွန်ကြီးတပည့်တယောက်ကပြောပြောလဲဆိုချင်ခွန်ကြီးမပူနေနဲ့ဒီမှာချမ်းသာခြင်းလို့မေးတဲ့လူကြီးပဲတဲ့ဟုတ်လားဒါကြောင့်မလို့ခွန်ကြီးကတော့ကြင့်စင်ကြီးပဲပြီးတယ်ဘာတွေကြီးပဲပြီးရလဲရန်သိတိဘဝအောင်ကျင့်စဉ်မေတ္တာကျင့်စဉ်ကြိုက်ငားကြိုက်ကျင့်စဉ်ရွှေသိတိတတော်ကျင့်စဉ်မန္တလေးမြို့လိုရောက်ရောက်လို့ရှိရင်ချမ်းသာအောင်ဖရာဘူးနီမလဲမဟာမြတ်မှုနီရွှေကြည်မြင်ချမ်းသာကြီးချမ်းသာရအောင်တော်မူအဲ့ဒီဖရာငါးဆူကဗာလဲချမ်းသာအောင်ဖရာဘူးနီနေတိုင်းဖူးအဲ့ဒါချမ်းသာတဲ့ဆရာတော်ကြီးတွေပြောထားတာဟုတ်လားအခုဗာလဲဆိုလို့ရှိရင်မြို့ဟောင်းငါးမြို့ဒိဋ္ဌိကျင့်စဉ်အခုနေပြည်တော်ရောက်နေပြည်တော်လဲသူတို့တို့ကမရှိဘူးလားရှိတယ်ကွာတောင်ငါးတောင်ကျင့်တယ်ကျိုးစိုးနေပြည်တော်တောင်ငါးတောင်သွားနေကြပြီမရေးတောင်းမရေးရသေးဘူးစာအုပ်ကဟုတ်လားဒါလစ်တွေ့တွေကြီးပဲခင်ဗျားတို့ဒဲ့တွေကြီးပဲပြောထားတာတခုမှမဟုတ်ဘုန်းကြီးတဲ့ဒီနေ့လူ400ရှိတယ်500ရှိတယ်ဘာဖြစ်လို့ထိတ်ရောက်ချင်တဲ့လူတွေကြီးပဲသွားပြီကွာကုတူရတယ်လို့ဂုံတော်တွေပြောတောက်တော်ကြီးတွေကတ်မရဘူးလားရတယ်လှုပ်ဖို့ပဲအရေးကြီးတယ်ဘုန်းကြီးအဲ့မှာဘုန်းကြီးရဲ့အဲ့မှာလက်လှုပ်တော်ကမတူတဲ့အောင်ဖို့ဘူးတဲ့လက်လှုပ်တော်ကအပြင်းတန်းသူကသတင်းပို့တယ်ဘုန်းကြီးတဲ့ဒီမှာရေးတော်တဲ့စာအုပ်ကကိုက400 500ရှိနေပြီတဲ့တောင်900ကျင့်နေတယ်လက်လှုပ်တော်ဆင်းတော်ဘုန်းကြီးကလည်းအိမ်မက်မက်ထားနေရေးလိုက်တယ်မရေးတော့မရသေးဘူးသူ့ကိုပြောလိုက်တာသူကသွားပြီသူများတဲ့ဥရှင်သားမဥရှင်ဘူးလားအဲ့ဒါပဲဥဖို့ပဲအရေးကြီးတယ်လောက်တာလောက်ကြဂုံတော်တွေပွားမြစ်တာတွေပွားလို့ရှိရင်မိမိရဲ့နှလုံးသားလေးကမမြင်ကြည်လာဘူးလားမမြင်ပါဘူးစိတ်ဓာတ်တွေမတည်ကြည်လာဘူးလားတည်ကြည်လာလဲမယ်ဒါကြောင့်မလို့မိမိတို့ရဲ့နှလုံးသားထဲမှာအပြုံတရားကိုယ်တည်ရှိပြီးတော့မှနေ့စဉ်နေ့အမြအောင်မြင်အောင်ဆိုပြီးတော့မှအဋိဌာဏပါရမီအဋိဌာဏပါရမီတွေမလို့ရဘူးလားလို့ရမယ်မြစ်တာတွေလည်းမပွားရဘူးလားပွားရမယ်ဒါကြောင့်မလို့မိမိတို့ရဲ့စိတ်ဓာတ်လေးတွေကိုနေ့တိုင်းပြင်ရဒါကြောင့်မလို့မိမိတို့စိတ်ဓာတ်လေးတွေကိုဘာလို့ရမလဲပြင်ရမှာသူတို့ရုပ်ကြတော့နေ့တိုင်းပြင်တယ်ဟောလာမှန်နေကြည့်ပြင်မျိုးမျိုးပြင်ရှေ့တယ်ကြည့်မြနောက်တွေပါကြည့်ပြီးပြင်မျိုးမျိုးပြင်ပြီးတော့မှမြေခုံးမွေးတွေရိတ်ရိတ်ပြီးတော့မှမဲတဲ့ဆွေနေအောင်လို့နေတဲ့ဆွေဖြူအောင်လို့ဟောလာလှခြင်းလို့လှုပ်တာလားမလှခြင်းလို့လှုပ်တာလားအဲ့ဒီရုပ်ပြင်းသလိုဒါစိတ်ဓာတ်ကိုပြင်နေကြမယ်ဆိုအဆင်မြင်တဲ့လူသားတွေဖြစ်နေမှာရုပ်ပြင်းသလိုဒါစိတ်ဓာတ်ကိုပြင်နေရင်အဆင်မြင်တဲ့လူသားတွေမှာသူများကလည်းအပြည့်မြင်မအောင်မလားတဲ့မြင်သွားမှာဒါမှသူများကလည်းဘယ်လိုမြင်သွားမှာလဲစောင်းပြီးမြင်မအောင်မလားမမြင်တော့ဘူးဒါကြောင့်မလို့စိတ်ဓာတ်လေးတွေကိုပြင်ညာသမ်းမှာစိတ်ဓာတ်တွေအဆင်မြင်မှာရုပ်တွေအဆင်မြင်လာမှာတို့ရှိတာစီကန်းလိုက်ရမှာဘာလေးလိုက်ရမှာလဲစီကန်းလိုက်မှာစီကန်းရှိမှတိုးတက်တာစီကန်းဆိုတာချုပ်ချယ်တာမဟုတ်ပါဘူးကို့အမိတ်တောင်းတဲ့မရောက်အောင်လို့ကာပေးတာစီကန်းဆိုတာချုပ်ချယ်တာမဟုတ်ပါဘူးရောဆရာတော်ကြီးပြောတဲ့အထက်မှာဘာလဲအမိတ်တောင်းတဲ့ကိုမရောက်အောင်လို့ကာပေးတာအမိတ်လူတွေမဖြစ်ဘူးတားစီပေးတာဒါကြောင့်မလို့စီကန်းကချုပ်ချယ်တာလားမိမိဘဝမြင့်တင်ပေးတာလား
ဒါကြောင့်မလို့ရုပ်တွေကောင်းဖို့ဆိုလို့ရှိရင်စိတ်ကောင်းရှိရမှာဒီမှာကားပေါင်းနဲ့တယောက်နဲ့တယောက်ပြီးမခံဘူးငါအရင်သွားသူအရင်သွားအမလေးဟုတ်လားဘုန်းကြီးတို့စိတ်ကားနဲ့စိတ်ကားနဲ့ဟိုတွေ့လို့ရှိရင်ပိုရှောင်ရတယ်စိတ်ငယ်ရှောင်လားဘာဖြစ်လို့လဲသူတို့အရင်တိုက်တာတိုက်ပြီးကားကြီးကရှုံးဒါကြောင့်မလို့နေတိုင်းနေတိုင်းမိမိတန်တယ်မှာစိတ်ဓာတ်တွေမပြင်ရဘူးလားပြင်ရမှာဒါကြောင့်မလို့အပယ်လေးပါစိတ်ကြောင့်သွားသည်နိဗ္ဗာန်ရောက်မှုစိတ်ကပြုသည်စိတ်ကိုလွတ်သားစေရသွားမည်စိတ်ကိုထိန်အင်းကြီးနိဗ္ဗာန်ပြီတဲ့အပယ်လေးပါစိတ်ကြောက်သွားတာနိဗ္ဗာန်ရောက်မှုစိတ်ကပြုတာစိတ်ကိုလွတ်ထားရင်စေရသွားမှာစိတ်ကိုထိန်တဲ့လူမှာငြိမ်းတဲ့လူဖြစ်မှာနိဗ္ဗာန်ရောက်တဲ့လူဖြစ်မှာဒါကြောင့်မလို့နိဗ္ဗာန်ရောက်ခြင်းမှာလည်းဆိုရင်ရှင်မိမိရဲ့စိတ်လေးကိုဘာလို့ရမှာလဲထိန်ရမှာလွတ်ထားရမှာလားထိန်ရမှာလားလွတ်ထားရင်လွတ်သွားမှာပဲတဲ့စိတ်အလုတ်ကသူ့အလုတ်ကိုသူလုတ်တာလွတ်ထားရင်တော့လွတ်သွားနေမှာပဲသူ့အလုတ်ကိုသူမလုတ်ဘူးလားမလွတ်အောင်ဘာလို့ရမလဲထိရမယ်ဒါကြောင့်မိမိရဲ့စိတ်ကလေးဆိုတာစဉ်းစားကြည့်လိုက်စမ်းမှာမိမိတို့တန်တယ်မှာပါတီပွဲတွေကျင်းပမယ်ဒီစကိုတွေကရမယ်ဟုတ်လားဘီယာတွေတောက်ရမယ်ဆိုလို့ရှိရင်အပြေးသွားမှာတရကားဆရာတော်အကြောင်းဝင်သွားမယ်အဖြူဝင်ရမယ်တက်တက်လွေစားရမယ်အဋိဌံလို့ရမယ်ဆိုမအားဘူးလို့ပြောမှာဟုတ်လားစိတ်ဆိုတဲ့အပြူကကောင်းတဲ့ရှင်မှမွေ့လို့ရလားမကောင်းတဲ့ရှင်မှမွေ့လို့ရလားကောင်းတဲ့ရှင်မှမွေ့လို့ရလားမကောင်းတဲ့ရှင်မှမွေ့လို့ရလားဒါကြောင့်လို့မိမိစိတ်လေးကိုမကောင်းတဲ့ရှင်ကိုမရောက်အောင်မကောင်းတဲ့ရှင်မှမမွေ့လျောင်မိအောင်ကောင်းတဲ့ဂုဏ်တော်တွေနဲ့ဒီအောင်မေတ္တာတွေနဲ့ဒီအောင်ဆိုပြီးတော့မှနေ့စဉ်နဲ့အမြမေတ္တာကျင့်စဉ်နေဂုဏ်တော်ကျင့်စဉ်နေအဋိဌာန်ကျင့်စဉ်နေမကျင့်ရဘူးလားကျင့်ရမယ်ပရိသေပဋ္ဌာန်းနေဆိုလို့ရှိရင်ဓာတ်ခွဲလို့မရပေမဲ့စွမ်းအားတ္တိတွေရှိနေတာစွမ်းအားတ္တိတွေမရှိနေဘူးလားရှိနေတာဒီပရိသေပဋ္ဌာန်းနေတဲ့မှာဂုဏ်တော်တွေထဲမှာမိမိတဏ္ဍာမှာမေတ္တာပို့တဲ့ထဲမှာခမရတို့ကစဉ်းစားကြည့်အခုဓမ္မမိတ်ဆွေတွေလာကြတယ်တယောက်နဲ့တယောက်တရားပွဲကိုလာပြီးတွေ့ကြတယ်မသူမင်္ဂလာပါလို့ပြောကြတယ်လေအဲ့ဒါဗမာလူမျိုးစဉ်းစားကြည့်ရိုးရောက်ရိုးရောက်အထီရောအမရောလေရင်ခွင့်ရောက်တာနဲ့မြင်တာနဲ့ဘာပြောတယ်လဲဘလောက်ကျင်နူးကြကောင်းတယ်ခါလေးကုံလက်အိုလေးချီပြီးစာဝါရီခါလို့လှုပ်တာခမရတို့ကမလှုပ်ဘူးလူဖြူကြီးတွေကြည့်လိုက်စမ်းမှာအနောက်နိုင်ငံသားတွေလာတယ်မနေ့ကဟိုတယ်တွေကဆင်းလာတယ်ခမရတို့နေတိတိမတိတိမျက်နှချင်းဆိုင်မိလို့ရှိရင်ဘလို့ပြောတယ်လဲမောနေဗမာမျိုးကလက်လွှဲလာတာသူ့လက်တောင်တော်ရှောင်လိုက်ကြတယ်တစ်ခါတခါကြရင်မင်္ဂလာပါပြောဖို့ဝေးသေးတယ်ဒါကြောင့်မလို့အဲ့ဒါတွေမပြင်ရဘူးလားပြင်ရမှာဒါကြောင့်မလို့ generation တွေပြင့်နေတာဟာလားမပြင့်နေဘူးလားရိုးရာနေတိတွေပျောက်နေရိုးရရဲ့ဘာကြီးပြောင်းနေလဲနီတိတွေပြောင်းနေတာဒါကြောင့်တေတ္တကဆရာတော်တွေ့တဲ့နေ့ကအစာပြေတော့မှတဦးနဲ့တဦးတယောက်နဲ့တယောက်ရင်တွေ့ကြပြီမျက်နှာချင်းဆံမိပြီဆိုလို့ရှိရင်တိတိမတိတိဘယ်လိုပြောမလဲမင်္ဂလာပါဆိုပြီးတော့မှမျက်နှာချင်းမင်္ဂလာပါလို့သွားမပြောနဲ့ဘယ်လိုပြောရမှာလဲမျက်နှာပြုံးပြီးမှပြောရမှာဒါကြောင့်မချမ်းသာခြင်းဘူးလားချမ်းသာခြင်းဘာလို့ရမလဲသွားများများတိုက်တာချမ်းသာခြင်းမလိုအောင်လဲကိုကိတ်တေလေးစားပြီးများများရောင်းပေးသွားပြများတိုက်ဟုတ်လားဒီနေ့ကစားလို့မပြုံးတတ်တဲ့လူတွေတရားစားလို့တွေ့တဲ့နေ့ကစားတရားနာပြီးတဲ့နေ့ကစားအပေါ်နှခမ်းနဲ့စမင်းနဲ့ချီထားမယ်အပေါ်နှခမ်းနဲ့စမင်းနဲ့ချီထားမယ်ပလာစတာတွေကတ်ထားမယ်ခင်ဗျားတို့ဈေးရောင်းရင်လည်းမပြုံးဘူးဒါပြီးပြောတယ်သင်ရှင်ဘုရားဈေးရောင်းလို့မကောင်းဘူးလေကောင်းမလားခင်ဗျားအတင်းပြောနေတာလို့ထိုင်ပြီးခင်ဗျားဘာပြောနေတာလို့အတင်းပြောနေတာဂုဏ်တော်ရွတ်တာလည်းမဟုတ်မေတ္တာပွားတာလည်းမဟုတ်မိမိရဲ့ပစ္စည်းတွေကိုကယ်ပြီးတော့မှပြောလိုက်စမ်းပါလားများများဝယ်နိုင်ပါစေများများရောင်းနိုင်ပါစေများများသုံးနိုင်ပါစေလို့ပြောလိုက်တာဘာပွားတာလဲဘာကမ္မထမ်းဝင်နေတာလဲဈေးရောင်းရင်ကမ္မထမ်းထိုင်နေတာဈေးရောင်းရင်မေတ္တာပွားနေတာမလုံသေးဘူးလားလုံရဲ့လားဒါပဲခင်ဗျားတို့ကပြောတော့မအားဘူးဈေးရောက်ရင်းနဲ့အတင်းတုံနေတာဘုန်းကြီးအကြောင်းပဲနေကအတ္တကဆရာတော်ဖခင်ဒီမှာဟောသားတယ်ဘလောက်ရတယ်နောက်ဆုံးမေတ္တမီမေတ္တာဘာစကားမသူနဲ့မသူရန်ဖြစ်ကြတယ်မသူတွေထောင်ကြတယ်ရှောက်ပြောနေအကုန်လုံးအမျိုးမျိုးရှောက်ပြောနောက်ဆုံးတော့ဘုန်းကြီးအပိတ်တော်တော်တာပဲဘုန်းကြီးကဘလို့ပဲဘုန်းကြီးကဘာဖြစ်ပြန်ပြီ
အဲ့ဒါနဲ့ဆုံးသွားတယ်နောက်ဆုံးကြတယ်ဇံမေတ္တာရောမနေရဟုတ်လားရုပ်ရှင်မင်းသမီးမင်းသားလည်းမနေရအဆိုတော်လည်းမနေရဟုတ်လားမသူလေးများရန်ဖြစ်တာစပြီးတော့မှခြိသွားလိုက်တာမပြီးနိုင်ဘူးဒါကြောင့်မလို့ဒီနေ့ကစပြီးတော့မှဈေးရောက်ရင်းနေပါလို့မလဲဆယ်ရောက်တဲ့လူတွေကအစားအသောက်တွေကိုရောင်းမယ်ဆိုလို့ရှိရင်ဟင်းချုံမုံတွေများများမထည့်ပဲနဲ့စီကောင်းကောင်းတွေထည့်ပြီးတော့မှသွေးရောတွေမဖြစ်ပါနဲ့စီချိုးတွေမဖြစ်ပါနဲ့ငါစေတနာထားပါတယ်စားတဲ့လူတွေဘေးကင်းပါသည်ရန်ကင်းပါသည်ပျော်စံအဲ့ဒါကိုနှလုံးသားထဲကလာတဲ့မေတ္တာတွေကိုနှလုံးသားထဲကလာတဲ့မေတ္တာတွေအထယ်ရောက်တဲ့လူကြလည်းအထယ်အတုတွေမဝင်နေပေါ့အစ်စ်တွေဝယ်ပြီးခေါမဟောလာဝင့်တဲ့လူတွေအေးချမ်းပါသည်တာယာပါသည်ဆိုတဲ့စေတနာစိတ်ဓာတ်တွေကများများဝင်နေပါသည်များများဝင်ပြီးတော့မှအေးချမ်းပါသည်တာယာပါသည်ဆိုလို့ရှိရင်ဘာကမ္မထမ်းဝင်နေတာလဲဘာတွေပွားနေတာလဲအဲကြောင့်တော့မိမိတို့အိမ်မှာ TV ကြီးတော့ရှိတယ်။အဲ့ဒီ TV ကြီးဟာအတန်လွတ်ယုံနဲ့ကျိုးဆက်သွယ်ထားတာရှိသလား။မိမိတို့ဟန်ပုံးတွေတယောက်တယောက်ကျိုးဆက်သွယ်ထားတာရှိသလား။ဒါပေမဲ့လည်းမိမိမိတွေကလာတဲ့အင်တာနက်ကအကောင်းတယ်၊သွားပြီးဖွင့်လိုက်တယ်ဆိုလို့ရှိရင်အဲ့ဒီ TV ကြီးရုပ်တွေအတန်နဲ့မမြင်ရဘူးလား။မြတ်တို့ဟန်ပုံးတွေကျိုးဆက်သွယ်ထားတာလည်းမရှိဘဲနဲ့အခုပြင်သစ်ကိုခေါ်မယ်၊အမေရိကန်ကိုခေါ်မယ်စင်ကာပူခေါ်မယ်ယူရီးယားကိုခေါ်မယ်ဆိုလို့ရှိရင်ဆေးကတ်တွေဆော်ဝါတွေလုပ်ပြီးရေးထားတဲ့အတွက်ကြောင့်ခလုတ်နှိပ်ပြီးသူ့ရဲ့ဖုန်းတယ်မှန်းနဲ့ခေါ်လိုက်ရင်ရုပ်ရောအတန်ရောမမြင်ရဘူးလားမမြင်ပါဘူးဗျာဒါပေမဲ့လည်းအဲ့ဒီရုပ်လှမ်းအတန်လှမ်းတွေလာနေတာမြင်ရလားမမြင်ရလို့မရှိဘူးလို့မပြောလိုက်ပါနဲ့မေတ္တာစွမ်းအားတွေဆိုတာအဲ့ဒီလိုပဲ TV တွေလိုပဲအဲ့ဒီဟန်ဖုန်းတွေလိုပါပဲမိမိရဲ့အတန်တန်မှာရုပ်လှမ်းအတန်လှမ်းမေတ္တာလှမ်းတွေလည်းလာနေတာဖမ်းတဲ့လူတွေမိပါတယ်မဖမ်းတဲ့လူတွေမမိပါဘူးအမှုမဲ့အမှတ်မဲ့နေတဲ့လူတွေအမှုမဲ့အမှတ်မဲ့တည်ကြတာအမှုမဲ့အမှတ်မဲ့နေတဲ့လူတွေဟာအမှုမဲ့အမှတ်မဲ့တည်ကြတာတတိရှိရှိနေရင်အသိနဲ့ပညာတင့်နေတာတတိရှိရှိနေရင်ဒါကြောင့်မလို့ကိုယ်ဘွားကြီးတန်ဖို့မြင့်ဖို့ဆိုလို့ရှိရင်အမှုမဲ့အမှတ်မဲ့နေရမှာလားတတိရှိရှိနေရမှာလားအမှုမဲ့အမှန်မဲ့တေရမလားတတိရှိရှိနဲ့တေရမလားတတိရှိရတေရပါဗျာဒါကြောင့်လူဘွားတန်ဖို့အမြတ်တူခြင်းတပါဆိုလို့ရှိရင်တတိတရားလေးလက်ကင်ထားပြီးတော့မှဆရာတော်ဘုရားကြီးတွေတရားဆောင်နေတကွာဆရာတော်ဘုရားကြီးတွေသူတော်စီသူတော်ကောင်းတွေပို့သားတော်မြတ်တာတဲ့ကိုခံယူပါတယ်တပည့်တော်တို့ရဲ့မြတ်တာတဲ့ကိုလည်းခံယူတော်မူပါမနေ့တကြိမ်နေ့ခင်းတကြိမ်ညတကြိမ်ဖမ်းဘူးသလားเออถ้าเจ้าหมดตริชิไล่ซ้ํามานี่ได้นี่ได้มิตรตาไล่นี่โกพั้นซ้ํามาพั้นมียาชิลาได้มิตรตาซ้วนอาฤโกงารุไอ้มีตาสุนี่ตะกว่างารุแลงารุยักกวยมันเดลิญุตุญุตามันเลใต้နိုင်ငံကြီးมาซะเยใต้เดตาကြီးมาซะเยตะနိုင်ငံလုံးตะกบาลုံးมาชิจะเดเสียรอพระจิตริยานาปกโกฤယောက်ျားမိမပုဂ္ဂိုလ်တ attva မန္တမြဘာသာအသည့်တိလူမျိုးအသည့်တိတ attva မန္တမြအနန္တတို့သည်အေးချမ်းကြပါစေတာယာကြပါစေဘေးရန်ခတ်သိမ်းဒုက္ခခတ်သိမ်းအပူငြိမ်းပြီးတော့မှအေးဓာတ်ပိန်ရှင်နေဖြစ်နိုင်ကြပါစေလို့မေတ္တာတွေဖန်ပြီးပို့လွှတ်လိုက်တာပိတ်ဆံကုန်သလားမှန်ပါဗျာအချိန်ပေးစရာလိုသလားမှန်ပါဗျာအာင်ဆုံးယုတ်သလားမှန်ပါဗျာအမျက်ဆုံးကုသိုလ်မရဘူးလားမေတ္တာတတော်ဗါရဲလေတိရသားနဲ့မလုံးကြတာတတိလက်လွတ်တင်နေကြတာတိရသားနဲ့မလုံးကြတာတတိလက်လွတ်တင်နေကြတာဒါကြောင့်မို့တေခါဆရာတော်ရဲ့သာသမီတွေကိုဟောလာရန်ကုန်မှာရောနိုင်ငံခြားမှာရောဂျုံတဲ့လူတိုင်းဂျုံတဲ့လူ9နာရီ9မိနစ်10နာရီ10မိနစ်9နာရီ3မိနစ်10နာရီ9မိနစ်30ကြတဲ့အချိန်နဲ့30ကြတဲ့အချိန်နဲ့တေခါဆရာတော်ဘုရားနဲ့ဆရာတော်ဘုရားမြတ်တာတဲ့ကိုခံယူပါတယ်ဖေဟာအခုဆိုလို့ချင်းမင်းသမီးသားရောအဆိုးတော်ရောဘုန်းကြီးရဲ့သာသမီလာတဲ့လူတွေတဲ့ကလက်သွားတဲ့တောင်သူတို့ဖုံးနေမှာအလန်းနေပိတာတွင်းဆိုမိရာနဲ့သူမြတ်တာခံစေတိုင်းစေပြင်းအတန်ကြာနေဘာခံယူကြရလဲမေတ္တာတွေခံယူကြတာဒါကြောင့်မလို့ခံယူလိုက်စမ်းပါဘုန်းကြီးဟာလားဆယ်မကျင်တာဒုဒကမအပေါင်းတွေဘာလို့ချင်ရလဲမကြွရင်တော့ဝါလို့ပဲမကြွရင်တော့ဝါလို့ပဲခင်ဗျားတို့ကြွအောင်လုပ်ကြဒါကြောင့်မလို့ဆယ်မတဲ့အချိန်မှာကြွအောင်လုပ်ရမယ်ဒါကြောင့်မလို့နေတဲ့နေတဲ့မိမိတို့တန်တန်မှာမေတ္တာတွေမပွားရဘူးလားမြတ်တာပွားတယ်ဆိုတာဘလို့လဲဆိုလို့ရှိရင်ကိုမချမ်းသာခြင်းမူလားပြောတတ်ပါမချမ်းသာခြင်းမူလားသူတပားကိုဘာပြောရမလဲချမ်းသာကြပါစေကိုမချမ်းသာခြင်းမူလား
သူများကိုဘာပြောရမလဲကိုမဝန်တာခြင်းမူလားသူများကိုဘာပြောရမလဲဝန်တာခြင်းကိုမေးချမ်းခြင်းမူလားသူများကိုဘာပြောရမလဲမလွယ်ဘူးလားလွယ်လွန်းလို့တိသားပဲကိုကိုလွယ်လွန်းလို့ခက်နေတာခင်ဗျားတို့ကအရင်လွယ်လွန်းလို့ခက်နေတာဒီနေ့ကဆလို့မခက်ကြပါနဲ့တော့လွယ်တဲ့အလုပ်ကိုလွယ်တာလေးလုပ်လိုက်စမ်းမလွယ်တာလေးပါလေလွယ်ပြီးတော့မှအမြန်ဆုံးကုသိုလ်မရဘူးလားမေတ္တာတတ်တော့အနန္တောတဲ့မြမပြည်နေစင်နဲ့ပြည်6တက်အပယ်လေးပုံတမုတ်ချင်းရောက်နေတာမေတ္တာဆွမ်းအားဒါကြောင့်မလို့အဲ့ဒီမေတ္တာဆွမ်းအားတွေကိုတည်နေတဲ့ပုဂ္ဂိုလ်တွေမေတ္တာဆွမ်းအားတွေကိုနေစဉ်နဲ့အမြလက်ကျင်မေတ္တာတရားတွေကိုထုံနေအောင်ကြိုးစားနေတဲ့ပုဂ္ဂိုလ်တွေဟာအပူဓာတ်ပိန်ရှင်ဖြစ်မလားအေးဓာတ်ပိန်ရှင်ဖြစ်မလားအေးဓာတ်ပိန်ရှင်ဖြစ်ပါဗျာဒါကြောင့်မလို့အေးဓာတ်ပိန်ရှင်လေးမိမိတို့ကဖြစ်ခြင်းတပါရံမရှိတဲ့လူတွေဖြစ်ခြင်းတပါဆိုလို့ရှိရင်ဘာပွားရမှာလဲတို့ဓမ္မပေါ်ရင်ကမေတ္တာအလူလေးတောင်းမလူနိုင်ဘူးဆိုရင်ပစ္စည်းဥစ္စာတွေလူဖို့လွယ်ပါမလားအဲ့ဆန်လည်းမကုန်ဘူးအချိန်လည်းပေးစရာမလိုဘူးအမျက်ဆုံးကုသိုလ်ရတဲ့မေတ္တာလေးမှမလှူနိုင်ကြတာခင်ဗျားတို့ကဘလောက်အထိမလှူနိုင်တယ်လဲဆိုလို့ရှိရင်ပြုံးတဲ့အလှလေးတောင်မလှူနိုင်ဘူးဒါမှမဟုတ်တက္ကသိုလ်ဆရာတို့ကဘာများများတိုက်ထားလို့ပြောရလဲတွားများများတိုက်ခိုင်းတာမိမိတဏ္ဍာမှာစဉ်းစားကြည့်ကကိုကပြုံးနေရင်ပြုံးနေအောင်မြင်လိုက်ရင်သူများရဲ့နှလုံးသားထဲမှာပူလောင်တာလားအေးချမ်းတာလားเออไอ้ดาลิต้องมาหลุนไหนมูเค้าเนี่ยโรก็ญินาชิกောက်ชูเนี่ยနေတာญินาบาแลชิกောက်ชูเนี่ยနေတာญินาကြီးอ่ะตีนနေတာญินาကြီးอ่ะอจ้อตีนနေတာဒီကအကျော်တင်းတဲ့လူအဲ့နေထိုးမယ်လေပြီခွန်ကြီးဘာနေထိုးမှာတော့အဲ့နေထိုးမှာအပြုံးတရားဆိုတာစဉ်းစားကြည့်လိုက်သူများကိုအမုံတရားလူတာလားမေတ္တာလူတာလားအပြုံးတရားဆိုတာသူများကိုဒေါသလူတာလားအကုသိုလ်လူတာလားအကုသူလူလာလည်းမဟုတ်ဘူးဒေါသသူကရောင်ချင်သေးတယ်ဒါလေးသူများအကုသူလူလာလားဒေါသလူလာလားအကုသူလူလာမဟုတ်ဒေါသလို့ကုသူလူလာလို့ပြောပါလားဒါကြတော့မစင်စားဘူးဘာလူလာတော့အဲ့ဒီကုသူလေးမှမလူနိုင်ဘူးဆိုရင်ဒါနတွေပြည့်စည်ဥစ္စာတွေလူဖို့ဆိုဝင်မသွားဘူးလားဝဲချင်းဝဲမွဲချင်းနေမျက်နှာရှစ်ကောက်ချိုးတွေသွားပြီဒါကြောင့်မဝေဘူးပေါ့သူများကလည်းဟာလားဒါကြောင့်မလို့စင်စားကြည့်လိုက်စမ်းမနေစင်းနေများတို့ဓမ္မအပေါင်းသူတော်ကောင်းတွေချမ်းသာခြင်းသမားဆိုလို့ရှိရင်ဘာလို့ရမှာလဲအပြုံးအလူလူရမှာမပြုံးနိုင်တဲ့ပုံကိုယ်တွေဟာမာနရှိတဲ့ပုံကိုယ်မပြုံးနိုင်တဲ့ပုံကိုယ်တွေဟာမာနရှိတဲ့ပုံကိုယ်ဒေါသရှိတဲ့ပုံကိုယ်ဘာပုံကိုယ်လဲဒေါသရှိတဲ့ပုံကိုယ်လောဘရှိနေတဲ့ပုံကိုယ်ဘာပုံကိုယ်လဲလောဘရှိတဲ့ပုံကိုယ်အတ္တရှိနေတဲ့ပုံကိုယ်ဘာပုံကိုယ်လဲအကုသိုလ်ရှိနေတဲ့ပုဂ္ဂိုလ်ဘာပုဂ္ဂိုလ်လဲမပြုံးနေတဲ့ပုဂ္ဂိုလ်တွေဘာပုဂ္ဂိုလ်လဲမာနရှိတဲ့ပုဂ္ဂိုလ်ဒေါသရှိတဲ့ပုဂ္ဂိုလ်ဟောရှိတဲ့ပုဂ္ဂိုလ်အတ္တရှိတဲ့ပုဂ္ဂိုလ်အကုသိုလ်ရှိတဲ့ပုဂ္ဂိုလ်ပြန်ပြောမယ်သုံးခါမပြုံးနေတဲ့ပုဂ္ဂိုလ်တွေဟာဒီနေ့အစမပြောတဲ့လူတွေကမာနရှိတဲ့ပုဂ္ဂိုလ်ဒေါသရှိတဲ့ပုဂ္ဂိုလ်အတ္တရှိတဲ့ပုဂ္ဂိုလ်လောဘရှိတဲ့ပုဂ္ဂိုလ်အကုသိုလ်ရှိတဲ့ပုဂ္ဂိုလ်တွေမပြုံးနိုင်တာမပြုံးတဲ့နေ့တစ်နေ့ဟာနှလုံးယောဂဖြစ်ဖို့69ရာခိုင်နှုန်းသေချာတယ်မပြုံးလိုက်တဲ့နေ့တစ်နေ့ဟာနှလုံးယောဂဖြစ်ဖို့69ရာကြိုက်တဲ့ဆရာဝန်သွားမင်းဒါကြောင့်မလို့မိမိစဉ်းစားကြည့်လိုက်စမ်းမအမျိုးသမီးတယောက်တော်ရည်မှာလဲစိန်နေတက်ထားတယ်နားရည်မှာလဲစိန်နေဝလဲဘင်းမှာလဲစိန်နေကုထားမယ်ခေါင်းမှာကလဲစိန်ထိုးထားမယ်မျက်နှာကြီးကရှစ်ခေါက်ချိုးနဲ့တင်းနေရင်ဘလို့ပြောမလဲဟောမိမကြီးကြည့်လိုက်ဆန်းချမ်းသာလိုက်တာတော်ရည်မှာလဲစိန်နေနားရည်မှာလဲစိန်နေလဲဘင်းမှာလဲစိန်နေကုခေါင်းထဲမှာလဲစိန်နေထိုးမျက်နှာကရှစ်ခေါက်ချိုးနဲ့ပါပိတ်ရချင်စရာကောင်းတယ်လို့ပြောမှာဘာပြောပါလဲပါပိတ်ရချင်စရာကောင်းတယ်လို့ပြောမှာဒါကြောင့်မလို့မိမိရဲ့ဝတ်ထားတဲ့စိန်တန်ဖို့တက်ပါအောင်မလားကိုဝေထားတဲ့စိတ်သက်ဖို့ယန္တာတွေတန်ဖို့တက်ခြင်းသမားဆိုလို့ရှိရင်သွားတယ်မှလည်းစင်နေဝေလဲပြီးမှလည်းစင်နေကွင်းနားတယ်မှလည်းစင်နေဝေခေါင်းမှာကလည်းစင်နေထိုးစိန်မမကြီးကျနေတာပဲမျက်နာကပြုံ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 နဲ့နေလို့ရှိရင်ဟောအမျိုးသမီးကြည့်လိုက်စမ်းသွားတယ်ရောလဲပြီးမှကိုယ်စိန်မမကျနေတာပဲမျက်နာကလည်းပြုံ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 နဲ့မာနမရှိဘူးတော့ချစ်စရာကောင်းလိုက်တာ
ကဲစင်ရဲ့တန်ဖို့တက်မသွားဘူးလားရတနာတွေတော့ဝေထားပါတယ်ကိုယ့်ရဲ့မျက်နှာကရှက်ခေါက်ချိုးတဲ့နေမယ်ဆိုဝေထားတဲ့ရတနာတွေတန်ဖို့တက်ပါမလားဒါကြောင့်မလို့မိမိသူများနှလုံးသားအေးစေခြင်းရင်မေတ္တာအလှူတွေမလှူရဘူးလားဘလို့နေရမလဲပြုံးနေရမယ်မပြုံးတဲ့ပုံကိုယ်တွေဟာနှလုံးရောဂါဖြစ်မယ်စဉ်းစားကြည့်လိုက်မာနာကြီးတဲ့လူတယောက်ဒေါသကြီးနေတဲ့လူတယောက်ကြီးကိုမြင်ကြည့်လိုက်စမ်းအန်တွေကချိန်ထားအောင်မယ်နဲ့ကြီးတွေကကြာမြေကြီးတွေကထွက်ပြီးတော့မှတကူလုံးတုံနေဖြစ်နေမှာစိတ်ဆိုတဲ့လူတွေမတုံနေဘူးလားနဲ့ကြီးတွေလည်းမကြဘူးလားကြတယ်ဟောလားရည်ရည်တွေကလည်းမကြဘူးလားအန်တွေကလည်းချိတ်တော့တုံနေဘူးလားတုံနေတော့သူ့ရဲ့နှလုံးကပုံမလို့ရဘူးလားနှလုံးလောက်တော့နှလုံးအင်ဂျင်မကြဘူးလားနှလုံးအင်ဂျင်ကြမသူစားမလဲဆရာဝန်တွေစားမယ်ဆေးရုံတွေစားမယ်ဆေးမပြီးထိုးမသူလျှောမလဲကိုလျှောမှာကို့အပြင်တင်ကိုဆဲတယ်ရိုက်တယ်ဆူတာဆိုတာနောက်မှလို့ရတာကိုအရင်ခံနေရတာဒါကြောင့်မလို့မာနာကြီးသင့်သလားကြီးပါဘူးခင်ဗျာဒေါသတွေကြီးသင့်သလားလောဘတွေကြီးသိမ့်သလားကြီးပါဘူးအတ္တတွေကြီးသိမ့်သလားကြီးပါဘူးအကုသိုလ်တွေကြီးသိမ့်သလားကြီးပါဘူးကြီးတာတွေရှောင်လဲဒေါသကြီးခြင်းနဲ့မာနကြီးခြင်းနဲ့အတ္တကြီးခြင်းနဲ့တကယ်ကြီးလိုက်ဆမ်းပါအောင်ချမ်းသာတဲ့လူကလည်းမိမိတန်တန်မှာစဉ်းစားကြည့်ချမ်းသာတဲ့မာနချမ်းသာတဲ့မန်ချမ်းသာတဲ့မန်အော်မလေးနှလုံးပြောပါချမ်းသာတဲ့မာနချမ်းသာတဲ့မန်ဟုတ်လားယာဓုရှိတဲ့လူကယာဓုရှိတဲ့မာနယာဓုရှိတဲ့မန်စီးစဉ်ဥစ္စာတွေမိမိတန်တန်မှာယာဓုရှိတဲ့လူကယာဓုရှိတဲ့မာနယာဓုရှိတဲ့မန်ချမ်းသာတဲ့လူကလည်းချမ်းသာတဲ့မာနချမ်းသာတဲ့မန်ရုပ်ချောတဲ့လူတွေကရုပ်ချောတဲ့မာနရုပ်ချောတဲ့မန်မချောတဲ့လူတွေကလည်းမချောတဲ့မာနမချောတဲ့မန်နဲ့လာပြန်ရောဆင်းရဲတဲ့လူကလည်းစီရတဲ့မာနာစီရတဲ့မန်စီရမှာလုံးမနေပါနဲ့ဒီမန်ကြီးကိုဟာလာမချမ်းသာတဲ့လူလည်းမချမ်းသာတဲ့မာနာမချမ်းသာစီရတဲ့လူစီရတဲ့မာနာစီရချမ်းသာတဲ့လူကလည်းချမ်းသာတဲ့မာနာချမ်းသာတဲ့မန်ရုပ်ချောတဲ့လူကရုပ်ချောတဲ့မာနာရုပ်ချောတဲ့မန်ယာဓုရှိတဲ့လူကယာဓုရှိတဲ့မန်ယာဓုရှိတဲ့မာနာဒါကြောင့်လို့မချောတဲ့မချမ်းသာတဲ့လူတွေကလည်းငါနဲ့ငါမချမ်းသာတာမသူစောက်ရွဆက်ရအောင်မလဲပွားရောဟာဂယုဆက်စရာမလိုဘူးဆိုပြီးဟုတ်လားဂယုဆက်စရာမလိုဘူးဆိုတော့မာနတွေရှိနေသမျှဟန်ကြတဲ့လူဖြစ်မလားဟန်မကြတဲ့လူတွေဖြစ်နေမလားဒါကြောင့်ဒီမာနတွေကဖယ်သိမ့်နေလားမဖယ်သိမ့်ဘူးလားမထားလိုက်ပါနဲ့မန်ရှိရင်ဟန်မကြတဲ့လူမန်ချမှဟန်ကြတဲ့လူတွေဖြစ်မှာဒါကြောင့်လို့ဟန်ကြတဲ့လူတွေဖြစ်ဖို့နေ့စဉ်နေ့အများကိုယ့်ရဲ့မန်တွေကိုချိုးရမယ်ချိုးရမယ်ကိုယ့်ရဲ့မန်တွေကိုချွေးရမယ်မာနာတွေရှိပြီးတော့မှအဲ့ဒီမာနာကြီးတွေရှိအကုသိုလ်တွေရှိအတ္တတွေရှိနေသမျှအကုသိုလ်တွေရှိနေသမျှကိုယ့်ရဲ့နှလုံးသားရင်ပြင်မှာမိမိဂုဏ်တော်တွေတည်လို့ရပါမလားမေတ္တာတွေတည်ကင်းလို့ရပါမလားဒါနဆိုတာရရှိရင်ဒါနပြုလို့ရတယ်တိလဆိုတာကိုစောက်တည်တင်စောက်တည်တယ်လို့တပါးတိလနှစ်ပါးတိလစောက်တည်လို့မရဘူးလားရတယ်ခန္တီကုံမြောက်ဖို့ဆိုတာသူများကအတင်းတုံမှသူများကိုကိုဆဲမှသူများနာနာပြောကိုကိုသူများနာနာဖိစိတ်မတော်တော်ဘူးလားတော်တယ်လားကိုကိုကိုကြည့်သူများကိုကြည့်ရမလားကိုကိုကိုကြည့်ရမလားခင်ဗျားတို့ကမတူတော်တော်ကြည့်နေရလဲဒီမိမငါ့ကိုဘယ်တော့ကဘလို့ခြိစားတာငါလဲပြန်ချက်ရမယ်ငါ့ကိုဘလို့ပြောထားတာဘယ်ကြတော့ငါလဲတွေ့မှတွေ့သည်ပြန်ချက်ရမယ်ဆိုတော့မကောင်းတဲ့အကုသိုလ်ကြတော့အသေးမှတ်တာကောင်းတဲ့ကုသိုလ်တွေကြမေ့ပလိုက်တာကောင်းတဲ့ကုသိုလ်တွေကြရင်ကိုလူထားတဲ့အလူတွေကြရင်မေ့ပြစ်လိုက်တာကိုဆောင်ထားတဲ့သီလတွေကြရင်မေ့လိုက်တာကိုအတုံထားတဲ့အဋ္ဌိခံတွေကြရင်မေ့ပြစ်လိုက်တာဒါကြောင့်မလို့ကောင်းတဲ့ကုသိုလ်တွေကိုမိမိကတွေ့ပြီးတော့မှမကောင်းတဲ့အကုသိုလ်တွေကိုမဖယ်ရဘူးလားဖယ်ရမှာဒါကြောင့်မလို့မာနကြီးတဲ့ပုဂ္ဂိုလ်တွေဟာစဉ်းစားကြည့်မိမိတန်တယ်မှာဒေါသတွေကြီးတဲ့ပုံကိုယ်တွေဟာစဉ်းစားကြည့်ကိုယ့်ရဲ့တန်တယ်မှာနှလုံးတွေကပိုဖွန်းရနှလုံးထဲမှာရှိတဲ့ညည်းတဲ့သွေးတွေကမဲသွားတာမဲတဲ့သွေးတွေကမျက်နှာကြီးကိုဆောင့်တင့်မျက်နှာကြီးကကြက်တရေရှိသေးရဲ့လားချောမှလားကြက်တရေရှိတာလားမချောလဲမချောကြက်တရေလဲ
မရှိတဲ့ပုံကိုယ်ကြီးဖြစ်သွားမှာစဉ်းစားကြည့်လိုက်စမ်းဟုတ်လားအဲဒီလိုချက်တည်းရင်မရှိမိမိတဏ္ဍာမှာမချော့လို့ရှိရင်နှလုံးကမိမိအင်ဂျင်နေကြာနှလုံးအင်ဂျင်ကြာတော့ခါကျရင်ဆရာဝန်နေရောဆေးကလည်းကုသလုံးမရတော့ဘူးဆိုလို့ရှိရင်အဲ့ဒီဘော်ဒီကြီးပဲရောက်မလဲကြာနေကြရောက်မယ်သတိထားဘယ်ရောက်မှာလဲကြာနေကြရောက်မယ်ဒါကြောင့်မလို့ဒေါသကြီးတဲ့လူတွေမာနကြီးတဲ့လူတွေအတ္တကြီးတဲ့လူတွေအကုသို့များတဲ့လူတွေယောဂမဖြစ်ဘူးလားယောဂတွေမဖြစ်ခြင်းဘူးဆိုလို့မာနတွေကြီးရမှာလားမကြီးရဘူးလားမကြီးရပါဘူး။ဒေါသတွေကြီးရမှာလားမကြီးရဘူးလားမကြီးရပါဘူး။အတ္တတွေရှည်တန်းတင်ရမှာလားရှည်တန်းမတင်ရဘူးလား။ဒါကြောင့်မလို့ရှည်တန်းမတင်ပါနဲ့စဉ်းစားကြည့်လိုက်မိမိရဲ့ဘော်ဒီကြီးကားဟုတ်မလားအင်ဂျင်ကျသွားပြီဆိုလို့ရှိရင်ဆေးကုလို့မရရင်ဂျာနီကန်တို့ဟောလားမိမိတုံတန်တွေကိုရောက်တယ်လို့ကိုကားတောင်တက်တယ်ဆိုလို့ရှိရင်လေပါတွေမနေရဘူးလားလေရတဲ့အဲကားလေးပါနေလို့ရှိရင်မိခိုးတွေမထွက်ဘူးလားကားအင်ဂျင်ကျတော့မသူစားတယ်လဲဝစ်လျှော့ဆရာစားမယ်တုံးလို့မရရင်ဘာလဲတစားစီဖြုတ်ပြီးတော့မှသူများလေထဲကိုရောက်မယ်နောက်ဆုံးကားသိန်းချင်းရောက်မယ်ဒီမှာတော့ကားသိန်းချင်းမရှိဘူးတစားစီဖြုတ်ပြီးမရရအည်ဂျိုပြီးရောက်ပါပဲဟာလားဒါကြောင့်မလို့အကြခံရမလားအကြမခံရဘူးလားအကြမခံလိုက်ပါနဲ့မိမိတို့တဏ္ဍာမှာဒေါသတရားမိမိတဏ္ဍာမှာဝင်လာပြီဆိုလို့ရှိရင်ဒေါသခင်းစင်တဲ့မြတ်စွာဘုရားရှင်ကိုပြေးပြီးတော့မမြင်ရဘူးလားမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဟာတပည့်ညုတရွှေဉဏ်ကိုလည်းရတယ်မိမိတဏ္ဍာမှာအလောင်းတော်ဘွားတို့ကလည်းအရှင်မင်းသားသူ့ဖေကဘယင်ကိုလှုပ်ချင်တာရုပ်ချင်းလှုပ်လို့ရညာတော်လဲမလှုပ်ဘဲနဲ့မာနတွေဖယ်ကိုယ့်ရဲ့စိတ်ဓာတ်တွေကိုချပြီးတော့မှခြေတုတ်တဲ့ပစိုးမွေဆွဲကျိုးလို့မိမိတဏ္ဍာမှာကိုယ့်ရဲ့ခန္ဓာမန်တွေကိုခြာပြီးတော့မှမိမိတဏ္ဍာမှာဒေါသတွေကိုလည်းပယ်ခဲ့တယ်လောဘတွေကိုလည်းပယ်ခဲ့တယ်အကုသိုလ်တရားတွေကိုဖယ်ပြီးတော့မှကုသိုလ်တရားတွေရအောင်လုပ်တာလို့ပြေးမမြင်ရဘူးလားမြင်ရမယ်အဲ့ဒီလိုပြေးမြင်လို့ရှိရင်ကိုယ်မှာတည်တရာမရဘူးလားရတယ်ဒါကြောင့်မလို့ဒေါသတရားတွေဝင်လာပြီဆိုလို့ရှိရင်ဝင်လာဒေါသအနေရအောင်ဒေါသကင်းစင်ဖျားရှင်ကိုပြေးပြီးမမြင်ရဘူးလားမြင်ရမယ်ဒါကြောင့်မိမိတို့တဏ္ဍမှာအပယ်လေးပါစိတ်ကြောင့်သွားသည်နိဗ္ဗာန်ရောက်မှုစိတ်ကပြုသည်စိတ်ကိုလွတ်ထားဆင်းရဲသွားမည်စိတ်ကိုထိန်အင်းငိမ့်နိဗ္ဗာန်ပြီဒါကြောင့်မလို့တို့တော်မှာအပေါင်းသူတော်ကောင်းတွေဘဝမမြင်ဘဝမြင့်ခြင်းရဲ့နဲ့ဘဝင်းနေမမြင့်လိုက်ပါနဲ့နဲ့ဘဝမြင့်ခြင်းပါလေလေဘဝင်းနေမမြင့်လိုက်ပါနဲ့ဘဝင်းမြင့်နေရင်တော့ဘဝမမြင့်တော့ဘူးတဲ့ဘဝင်းမြင့်နေရင်တော့ဘဝမမြင့်တော့ဘူးဒါကြောင့်မလို့ဘဝမြင့်ခြင်းနဲ့လူတွေဘာလို့ရမလဲဘဝင်းမမြင့်လိုက်ပါနဲ့ထိမ့်နေတဲ့ပုံကိုယ်တွေဟာထိရောက်မယ်ထိမ့်နေတဲ့ပုံကိုယ်တွေဟာထိရောက်မယ်မကောင်းတဲ့အကုသိုလ်တရားတွေကိုထိမ့်မယ်မကောင်းတဲ့နေရာတွေကိုသွားတာကိုထိမ့်မယ်မကောင်းတဲ့စိတ်ဓာတ်တွေမိမိတဏ္ဍာမှာတည်ကင်းလာရင်ထိမ့်လိုက်မယ်ဆိုလို့ရှိရင်ထိမ့်နေတဲ့ပုံကိုယ်ဟာဘယ်ရောက်မှာလဲထိရောက်မှာဒါကြောင့်မလို့မိမိတို့တဏ္ဍာမှာထိရောက်တဲ့ပုံကိုယ်ကြီးဖြစ်ခြင်းသလားထိမရောက်တဲ့ပုံကိုယ်ကြီးဖြစ်ခြင်းသလားထိရောက်တဲ့ပုံကိုယ်ကြီးရှိခြင်းရင်စိတ်ကောင်းနေထားရမှာလားစိတ်ယုတ်နေထားရမှာလားစိတ်ကောင်းနေထားရမှာလေဆိုသံစိတ်ထားမကောင်းလေစိတ်ထားမကောင်းလေမိယုတ်ဝင်လွန်စွာဆင်းရဲမည်စိတ်ထားမကောင်းလေမေယုတ်ဝင်လွန်စွာဆင်းရဲမည်စိတ်ထားမကောင်းလျင်မေယုတ်ဝင်လွန်စွာဆင်းရဲမည်ဆိုသမ်းမှာ3ခေါက်မေစိတ်ထားမကောင်းတဲ့လူတွေကမိကောင်းဝင်မလားမိယုတ်တွေဝင်မလားအကုသို့ပေးတဲ့မိတွေဝင်မအကုသို့ကိုယ်ဒုက္ခပေးမဲ့လူတွေငွေချေးပြီးလိမ်မဲ့လူတွေဝင်မဒါကြောင့်မလို့စိတ်ထားကောင်းအောင်ထားမလားမကောင်းအောင်ထားမလားစိတ်ထားမကောင်းနေရင်ဘာဝင်မလဲမိယုတ်ဝင်လွန်စွာမဆင်းရဲဘူးလားစိတ်ကောင်းရှိမှမိကောင်းရလွန်စွာအီချမ်းဤစိတ်ကောင်းရှိမှမိတ်ကောင်းရာလွန်စွာအေးရ၏စိတ်ကောင်းရှိမှ
mai kaung ya lun zwa e ya yi so dan ma tong khao Sit gong ngô biên Tì la sen Luân zwa sen miên tì Sit gong ngô biên Tì la sen Luân zwa sen miên tì Sit gong ngô biên Tì la sen Luân bên sinh miên tiêu Sịt cao ngô biên Tì la sinh Luân bên sinh miên tiêu Sô đà mạ tông khao Sịt cao ngô biên Tì la sinh Luân bên sinh miên tiêu Sit gong ngô biên Tì la sinh Luân bên sinh miên tì Mì gong miá ma Yì gong ya Âm yé y chan mì Mì gong miá ma Yì gong ya Âm yé y chan mì Mì gong miá ma Yì gong ya Âm yé y chan mì Sù dàn ma tông khao Mì gong miá ma Yì gong ya Âm yé y chan mì Mì gong miá ma Yì gong ya Âm yé y chan mì ถ้าจำนวนสิทธาเก้าหนึ่งสุราไม่มีแต่นั้นมาผิวผิวมีท่าเองไม่เอาละยากเลยเมื่อสุราพิจารณ์กูรับพิจารณ์สิทธาเก้าองสิทธาเรื่องกูผิวผิวนั่นองสิทธาเรื่องกูทิ้งทิ้งนั่นแต่ปกุฎีอะเส้นเนี่ยปกุฎีพิจารณาบาปกุฎีพิจารณาเลยถ้าจำนวนกูว่าเส้นเนี่ยปกุฎีพิจารณาเส้นเนี่ยปกุฎีพิจารณาถ้าจำนวนเส้นเนี่ยพิจารณาต้องสังเกตุในกูต้องเชื่อตบะสุโลชีสิทธาเรื่องกูไม่เปลี่ยนเอาละ สิกองนี่มีมีแต่นั้นมาปิสิกองนี่ต้องอย่าบาดีสิมะกองเนี่ยรู้ว่าปิสิกองนี่ต้องอย่าบามะล่ะยกเตียรี่มีมีแต่นั้นมามะบี้တော့มามีมีแต่นั้นมานี่สิเนี่ยอะเหมยสิกองนี่ก็เปลี่ยนไล่ปกุฎีหามีกองนี่เลยยะล่ะมั้ยมีมีรตนะมาโลกะจีมามีกองที่หูต่อเสียตมะกองอัจฉิงกองชื่อแต่ปกุฎีโกมีมีก็อปองอตึงกองลงมีมั้ยสุโลชื่อนิพพานชันตาที่เอามาบี้နိုင်มุล่ะ ถ้าจอมหนูเสียก้องนี่กูชาจ๋าถ้าจอมหนูกู้เยตาตะมี้ดิต่อบาสิตับบาสิสู่พี่တော့มามิมิตันตันมาจ้องก้องๆนี่ยุยพี่တော့มามะท้าวูล่ะตุ้ยอ่ะจ้องกูท้าเยล่ะมะท้าบ่าวูจ้องก้องตะติก้องนำแม่จี้จี้ตะติจี้เอ็นบีซีโดโลเนียမျိုးဟုတ်လားถ้าจอมหนูมิมิเยบัวจี้มาอศีญญ์ผู้สู่โลชิ่งเลย ထားတယ်ဒါကြောင့်မလို့မိမိရဲ့ဘဝကြီးမှာအဆင့်မြင့်ဖို့ဆိုလို့ရှိရင်လေဆရာကောင်းတွေမိကောင်းတွေမရှိအောင်လားရှိရမယ်ဒါကြောင့်မလို့မိမိကိုမြင်အောင်ပြလိုက်အောင်မယ်အရင်တော့ကမိမိတဏ္ဍာမှာဒီစဉ်းစားကြည့်လိုက်စမ်းမှာဆရာကောင်းစာပြကောင်းနဲ့ပုဂ္ဂိုလ်ဆရာကောင်းနေရှိတယ်ဆိုလို့ရှိရင်ဘယ်သူတွေထွက်မလဲကျောင်းသူကျောင်းသားကောင်းကိုယ့်ရဲ့ကျောင်းနေနာမည်ကောင်းနေမထွက်ဘူးလားထွက်မှာ ဒါကြောင့်အားကစားနီးပြကောင်းလို့ရှိရင်အားကစားသမားကောင်းနေထွက်ပြီးတော့မှကိုယ့်ရဲ့အသင်းနေနာမည်မကြီးနိုင်ဘူးလားကြီးနိုင်တယ်ဒါကြောင့်မလို့အင်္ဂလန်အသင်းမှာမသူကနံပါတ်1လဲအရင်တော့ကမန်ယူရောက်ကြတဲ့မိမတွေအားပေးကြတာမန်ယူမသူနီးပြကြီးရှိလို့လဲဖာဂူဆန်ဆိုတဲ့နီးပြကြီးရှိလို့ပါအဲ့ဒီဖာဂူဆန်မရှိတဲ့နောက်ပိုင်းအခုကောင်းသေးရဲ့လား ပိုက်ဆံနေလဲအများကြီးသုံးတာပဲမကောင်းတော့ဘူးဗျာဟာလားဒါကြောင့်မလို့စဉ်းစားကြည့်လိုက်စမ်းမှာဒါရိုက်တာတွေနီးပြကောင်းမယ်ဆိုလို့ရှိရင်မင်းသမီးမင်းသားတွေပါရတယ်လေ
ကဲဒီမိရရထားကြောင့်အမုန်းဆွဲတွေဆွဲသွားတာဘောဟုတ်လားမိမိတန်တန်မှာကဲဒီမိရကောင်းတဲ့သတင်းတွေထွက်ပတ်စံတွေလည်းရတာဟုတ်လားဒါကြောင့်မလို့ဆရာတော်တွေနေပြကောင်းမယ်တရားဟောတရားပြကောင်းမယ်ဆိုလို့ရှိရင်တို့တက္ကမအပေါင်းသူတော်ကောင်းတွေလမ်းမရောက်မာလာလမ်းမယ်ရောက်မာလာလမ်းမယ်ရောက်ပြီးတော့မှဂုံတော်တွေပွားပြမယ်မေတ္တာတွေပွားပြမယ်စိတ်ဓာတ်တွေဖြူစင်အောင်ထားပြီးတော့မှစိတ်ဓာတ်အကောက်တွေမွ
မိမိတို့ရဲ့နှလုံးသားယဉ်မြင်ကြီးကမဲညင်နေမယ်လေနှီးဆုပ်လို့ကြီးဖြစ်နေမယ်ဆိုလို့ရှိရင်ဂုဏ်တော်တွေတီလို့ရပါမလားမေတ္တာတွေတီကင်းလို့ရပါမလားတစ္ဆာလေးပါဆိုပိုဝေးသွားပြီတစ္ဆာလေးပါဆိုပိုဝေးသွားပြီဒါကြောင့်မလို့နှလုံးသားယဉ်မြင်မှာအမုန်းတရားတွေမရှိဘဲနဲ့အပြုံးတရားတွေရှိအောင်နေ့စဉ်နေ့အမြတ်မေတ္တာတရားတွေခိုင်မာအောင်ကြိုးစားနေတဲ့ပုဂ္ဂိုလ်တွေဟာလက်ကျင့်နေတဲ့ပုဂ္ဂိုလ်ဟာအစဉ်နေတဲ့ပုဂ္ဂိုလ်လားအစဉ်မြင်တဲ့ပုဂ္ဂိုလ်လားအားလုံးလို့ဆင်းမြင်တဲ့လူသားတွေဖြစ်ဖို့ဆိုလို့ရှိရင်ကိုယ့်ရဲ့စိတ်ဓာတ်လေးတွေကိုမပြင်ရဘူးလားပြင်ရမယ်စောင့်မြင်တာတွေမဖြစ်ဘဲနဲ့ဓာတ်မြင်တဲ့ပုံကိုယ်တွေဖြစ်အောင်မစူးစမ်းရဘူးလားစူးစမ်းရမယ်အဲ့ဒီအလေးအကျင့်လေးတွေကိုလုပ်လို့ရှိရင်ရင့်ကျက်တဲ့ပုံကိုယ်တွေမဖြစ်သွားဘူးလားမလေးကျင့်ရင်တော့မရင့်ကျက်ပါဘူးလေးကျင့်နေမှရင့်ကျက်တဲ့ပုံကိုယ်ဖြစ်မှရင့်ကျက်ခြင်းရင်မလေးကျင့်ရဘူးလားကျင့်ရတယ်အာဃာသမားကောင်းနေအာဃာပြင်ကျင်လို့ရှိရင်မလေးကျင့်ရဘူးလားကျင့်ရတာပေါ့အောင်လာအောင်ဆန်းတို့လက်ဝေထုံးမယ်ဆိုသူတို့မှလည်းဟောလာသာသမီတွေနေကွဲခွာပြီးတော့မှဆယ်လဆကလဟောလာကိုရက်လာပေါင်းအများကြီးလက်ကျင့်ပြီးမှပြင်ပွဲမဝင်ရဘူးလားဟောတယ်မရေးကျင့်မဲနဲ့သွားဝင်လို့ရှိရင်နိုင်မမလားဒါကြောင့်တို့ဓမ္မအပေါင်းသူတော်ကောင်းတွေလည်းမိမိတဏ္ဍာမှာနေတိုင်းနေတိုင်းသွားရင်လာရင်နေရင်ထရင်နဲ့အရဟံသိတိဘုရားအောင်အရဟံသိတိဘုရားအောင်ဆိုပြီးတော့မှလေ့ကျင့်နေမယ်အရင်နဲ့လေ့ကျင့်မယ်အရင်နဲ့မေတ္တာဓာတ်တွေခံယူအောင်ကြိုးစားမယ်အရင်နဲ့မေတ္တာဓာတ်တွေကိုရရှိလာတဲ့မေတ္တာစွမ်းအားတွေကိုပြန်ပို့လွတ်တဲ့ပုဂ္ဂိုလ်ဖန်းတဲ့ပုဂ္ဂိုလ်တတိရှိတဲ့ပုဂ္ဂိုလ်ဖြစ်အောင်မိမိမကြိုးစားရဘူးလားကြိုးစားရမယ်ဒါကြောင့်မလို့ယုံနယ်ဓမ္မသင်္ခါရနဲ့ဖွဲ့စည်းထားတဲ့မိမိတို့ရဲ့ခန္ဓာကိုယ်ကြီးသည်စဉ်းစားကြည့်လိုက်ပါပူတဲ့အချိန်မှာအေးခြင်းနဲ့အမေကိုကိုကိုတောင်းမသိပူတဲ့အချိန်မှာအေးပြန်ပြီဆိုတော့လေပူချင်းပြန်တော့အေးရကွန်းနေနေနေချင်းပြန်ရောဟုတ်လားအေးလာပြန်ပြီဆိုလေပူချင်းစားတဲ့အခါမှာမစားရဘူးလားစားပြီးရင်လေသွားရပြန်ရောခမအချာကြီးဝစီချုံဝင်းချုံဖြစ်လို့ရရလားဒါအခုလေဘုန်းကြီးကဘာတွေပြောနေမဲ့မသိခဏလေးဆိုပြီးတရားဟောလာလိုက်တာငါပြန်ချင်းပြီဆိုလှုပ်လှုပ်ရော့ရော့အာရီတန်းနေကြတာအာရီတန်းနေပါစေကြည်ပြဲနေတာအာရီတန်းနေတာတန်းနေတာကြီးကယုတ်တရားတန်းနေတာကြီးကပြန်ချင်နေတာလေးကတိသားပဲဒါလေပြန်ချင်တာကအာရီတန်းနေတာကကိုရီးယားကားကြည့်မယ်ဆိုတော့သူတို့အာမတန်းလောက်ဘူးဒီစကိုရီးကမယ်ဆိုတော့အာမတန်းလောက်ဘူးတရားဆိုတော့ဗာလေအိတ်ချင်တာတရားတန်ကြရေအိတ်ချင်တာလေလူတွေကအမေကပခက်လွှဲပြီးတိတ်တယ်လို့ပဲတဲ့ချက်ချင်းအိတ်ချင်တာဒါကြောင့်မလို့တရားရွှေလေမြတ်ပခက်တဲ့ရှင်းလုံးဆရာတော်ကြီးတွေဟောတော့တာမကြားဘူးလားတရားရွှေလေမြတ်ပခက်တဲ့တရားတန်ကြရင်ဗာလေအိတ်ချင်တာဟိုအိတ်ချင်လာပြီလားဒီလောက်ရှိနေရတာပါအိတ်ချင်သေးရင်လဲဟုတ်လားဒိန်းတော်နဲ့ခင်လဲခေါ်ပြမရပါဟုတ်လားဒါကြောင့်မလို့မိမိတဏ္ဍာမှာစဉ်းစားကြည့်လိုက်နေတယ်နေတယ်မိမိတို့တဏ္ဍာမှာစားတဲ့စားတဲ့အခါမှာစားခြင်းနဲ့စားပြီးရင်လဲသွားရပြန်တယ်သွားရပြန်တယ်ဒါကြောင့်မလို့မိမိကိုစားခြင်းတာလေးကနန္တရာစားခြင်းတာလေးကနန္တရာစားဖို့လှုပ်လှုပ်ရွရွလှုပ်နေရတာကြီးကလိုက်ဆိုစားခြင်းနာကနန္တရာစားဖို့လုံနေတာကယုတ်တရားသူမဟုတ်ငါမဟုတ်စားတာနန္တရောစားချင်တာနန္တရောပုဂ္ဂိုလ်တ attva သူငါဟုတ်ရဲ့လားအခုအိတ်ချင်လို့အာကြီးတန်းတန်းနေတာကတန်းနေတာကြီးကအိတ်ချင်နေတာလေးကအိတ်ချင်တာနဲ့သူယုတ်မှန်ယုတ်နံခွဲမဲ့တာအိတ်ချင်နာကနန္တရာ
ိဖို့တန်တန်နေတာကရုပ်တရားသူမဟုတ်ငါမဟုတ်အိတ်ချင်တာနန္နေယုတ်တပည့်တော်အိတ်ချင်တာငါအိတ်ချင်တာမဟုတ်ပါဘူးနန္နေယုတ်အိတ်ချင်တာဆိုဒိဋ္ဌိမလွတ်သွားဘူးလားအမှန်ဒိဋ္ဌိလွတ်သွားတာသူတို့ဟာလားသူကဟုတ်လားအဲ့မလို့ဒိဋ္ဌိလွတ်သွားဒိဋ္ဌိကင်းစင်သွားပြီဆိုလို့ရှိရင်ယုံနံဆိုတဲ့အတိကိုမသိသွားဘူးလားဒါကြောင့်မလို့မိမိစားတဲ့အခါမှာစားခြင်းနဲ့စားပြီးရင်လည်းသွားရပြန်တယ်အိတ်တဲ့အခါမှာလည်းအိတ်ခြင်းနဲ့စီကလေးဖြစ်ပေါ်ရတယ်အိဖို့တမ်းပြီးတော့မှဟောသွားတယ်သွားမသွားရဘူးလားမပြင်ရဘူးလားဒါကြောင့်မစားခြင်းသာလေးစားစားဖို့လေးရွေးချယ်တယ်စားတော့ကတော့ကြိုက်တာတွေကြီးပဲရွေးစားရလားမကြိုက်တာတွေရွေးစားတာလားကြိုက်တာတွေကြီးပဲရွေးထားတာကောင်းတာတွေစားတာလားမကောင်းတာတွေစားတာလားဟမ်ကောင်းတာတွေထွက်လာပြီဆိုရင်ကြည့်လိုက်စမ်းပါအောင်ဘာတွေထွက်တယ်လဲမြင်အောင်ကြည့်ပြီးစားမျက်စိကထွက်တာဘာရဲ့တော့ပြောပါကိုကိုသိသားမျက်စိကထွက်တာဘာရဲ့တော့နှာခေါင်းကထွက်တာဘာရဲ့တော့ကြည့်ပါးစပ်ကထွက်တာဘာရဲ့လုံးတဒွေတလေကျင်ငယ်ကထွက်တာကျင်ငယ်ကျင်ကြီးကထွက်တာအဲ့ဒါတွေစားလားစားကောင်းတာတွေကြီးပဲရွေးစားတာအမေတာပဇွန်ကျော်ကြီးဟာတောက်တော့ကျော်ကြီးဒါအမေသားပဲဒါဝေသားသူတဲ့ကိုတဲ့ကိုတဲ့သူတဲ့နဲ့ပြုံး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 နဲ့စားကြတာပြုံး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 နဲ့စားကြတာစားတော့ပြုံးပြုံးထွက်တော့မုန်းစရာတွေဖြစ်ပြန်ရောခင်ဗျာဒါကြောင့်မလို့ဝိပဿနာတင်ပြီးစားလိုက်မယ်ဆိုလို့ရှိရင်အော်ဒါတွေအာဟာရပရိကူလာတင်ညာဧကတင်ညာအာဟာရမန္တမြတွေဆစ်ဆုံးစရာတွေပါလားရွှင်ရှားစရာတွေပါလားလို့စားလို့ရှိရင်အဆင်မြင့်တာဖြစ်သွားတာဘာဖြစ်သွားတာလဲအဆင်မြင့်တာဖြစ်သွားတာဒါကြောင့်မလို့တို့ဓမ္မပေါင်းသူတော်ကောင်းတွေကဘယ်လိုစားကြတယ်ငါကြက်တဲ့ပဇွန်တော်ငါကြက်တဲ့တောက်တော်ကျော်ငါကြက်တဲ့ကုန်းမောင်ကြီးကျော်ဝမ်းသာလိုက်တာတငယ်ကြီးအမေကျွေးတဲ့လူကောင်းလိုက်တာဟာလားအဲ့တော့စားတော့ပြုံးပြုံးထွက်တော့မုန်းစရာကြီးရေဆစ်ချခဲ့ပါအောင်ဆိုပေမဲ့မှရေထားရတော့တိသားပဲမဆေးခဲ့ဘူးတို့နိုင်ငံကလူတွေကတားခဲ့ရထားတဲ့မှာနန်နေတာပဲဆွစ်ဇာလန်သွားတယ်ဘုန်းကြီးတို့ဆွေးစားဟောပါအိမ်သားထဲမှာအိတ်လိုတောင်းရတယ်ကိုရှိကကိုမရှင်းခဲ့ဘူးကိုသွားတဲ့ဟာလေးကိုရှင်းခဲ့မယ်ဆိုလို့ရှိရင်ဒီလူဟာဗာလဲစီကံရှိတဲ့လူစိတ်ကောင်းရှိတဲ့လူကိုရဲ့အနတ်တွေတည်သူများမနေပါစေနဲ့ဆိုပြီးတော့မှဒါနပြုလိုက်တဲ့လူတို့ရှာတော့နန္ဒာပြောမနေလေဘုန်းကြီးတို့ဆိုလို့ရှိရင်တော့ဟာလာဘုန်းကြီးတို့ဆိုတရကားဆရာတော်ပါလဲဆိုဆေးလေရင်ခွင့်နေကြောင်းတန်းဆေးတာပါအဲ့ဒီအနေနဲ့သူများဟာပြည့်ကိုယ်ဟာပြည့်ဆေးတာဘုန်းကြီးရဲ့ကျင့်စဉ်ကဘာကျင့်ခဲ့ရလဲသိလားခင်ဗျားတို့အိမ်သာဆေးတာဟောလာခွေးချီးကြီးကျုံတာအမိုက်သိမ့်တာသူများမလုပ်ချင်တာတွေဒီပဲလုပ်သူများမရတဲ့ကုသိုလ်ကိုမရဘူးလားသူများလုပ်ချင်တာလုပ်နေသူများရတဲ့ကုသိုလ်ရအောင်ပါဒါကြောင့်မလို့အမိုက်တွေတွေ့ရင်ကောင်းမယ်အမိုက်တွေတွေ့ရင်ဝင်းတွေတွေကိုထင်ရမထွေးဘူးဝင်းတွေတွေကိုထင်ရမထွေးအခုတော့ကားပေါ်ရရောဆိုက်ကားပေါ်ရရောကြည့်လိုက်တယ်စီးလိုက်တာလေကလို့သာဖွင့်ဆိုထွေးပလိုက်တာအဲ့ဒီစီးကန်းနေဒုနိုင်ငံတိုးတက်ဖို့ဆိုတာဒီဟာတွေကိုလိုက်ကောက်ပြင်နေရမယ်ဆိုလို့ရှိရင်ပြင်းနိုင်မှာမလားအတိတရားတတိတရားလေးထားပြီးတော့မှကိုယ့်ရဲ့စိတ်ဓာတ်လေးတွေကိုကိုပြင်ကြမယ်ဆိုလို့ရှိရင်ကိုအိမ်ပြင်ရင်မသူပြင်ရတာလဲကိုလမ်းပြင်ရင်မသူပြင်ရတာလဲကိုစိတ်ဓာတ်ပြင်နေရင်မသူပြင်ရတာလဲဝိရှော့ဆရာဆရာဝန်တွေပြင်လို့ရရလားရုပ်တာပြင်လို့ရတာသူတို့ကစိတ်ကိုဆိုကိုပြင်ရတာဗျာစဉ်းစားကြည့်လိုက်စမ်းကိုစိတ်ကိုကိုပြင်နေရတာကိုရဲ့စိတ်ကိုကိုမြင်အောင်ကြည့်နေရဒါကြောင့်မို့တတိတရားလေးခင်တာပြီတော့မှနေ့စဉ်နေ့အမြတ်ငါတို့ရဲ့ယုံနာဓမ္မသင်္ကာရနေဖွဲ့စည်းထားတဲ့ဟောဒီခန္ဓာကိုယ်ကြီးသည်ဆင်းရဲတဲ့ခန္ဓာကိုယ်ကြီးပါလားဒုက္ခခန္ဓာကိုယ်ကြီးပါလားအဆုံးမရတဲ့အနတ္တခန္ဓာကိုယ်ကြီးပါလားဆိုပြီးတော့မှမြင်အောင်ကြည့်လိုက်မယ်ဆိုလို့ရှိရင်မာနတွေတက်ပါအောင်မလားမတက်တော့ပါဘူးပြင်လိုက်စမ်းပါပြစ်အစဉ်ပြင်းရင်ခဏလေးပဲခင်ဗျားတို့ကပြစ်ပြစ်တဲ့တိုင်းသာနာရီလေးတလုံးပြစ်ပါပြီဆိုတိုင်ချင်တာအဲ့နာလေးကောင်းမှမလားအဲ့ဒီနာရီလေးကိုပြင်လိုက်မယ်သွားမယ် run မယ်နာရီလေးကမှန်နေတယ်ပြန်ပတ်ထားတယ်ကောင်းသွားပြီဆိုလို့ရှိရင်ဒီနာရီလေးအသုံးမဝင်ဘူးလားဝင်တယ်ဒါကြောင့်မလို့စိတ်သက်တယ်လေအဲ့ဒီလိုပြင်ရမယ်နေ့စဉ်နဲ့အမြပြင်နေတဲ့ပုံကိုနေ့စဉ်နဲ့အမြ
လေ့ကျင့်နေတဲ့ပုဂ္ဂိုလ်တွေဟာယဉ်ကျေးတဲ့ပုဂ္ဂိုလ်ဖြစ်မလားမယဉ်ကျေးတဲ့ပုဂ္ဂိုလ်ဖြစ်မလားယဉ်ကျေးတဲ့ပုဂ္ဂိုလ်ဖြစ်မှာဒါကြောင့်တေတ္တကဆရာတော်ကမန္တလေးအတူတကမှာအပေါင်းသူတော်ကောင်းတွေယဉ်ကျေးကြပါစေပြင်တဲ့ပုဂ္ဂိုလ်တွေဖြစ်ပါစေဂုဏ်တော်တွေပွားတဲ့ပုဂ္ဂိုလ်တွေဖြစ်ပါစေမေတ္တာတွေပွားပြီးတော့မှကိုယ့်ရဲ့နှလုံးသားထဲမှာအပူသောကတွေမရှိဘဲနဲ့ဂုဏ်တော်ဓာတ်တွေတည်တဲ့ပုဂ္ဂိုလ်မေတ္တာဓာတ်တွေတည်တဲ့ပုဂ္ဂိုလ်အေးတဲ့ပိန်ရှင်တွေဖြစ်တဲ့ပုဂ္ဂိုလ်တွေမဖြစ်စေချင်ဘူးလားဖြစ်စေချင်တယ်ဘုန်းကြီးတို့လည်းဒီလိုပဲတစတစနေဟာလားကျင့်ခဲ့ရတာအားထုတ်ခဲ့ရတာနေ့စဉ်နဲ့အမျှအခုဆို15နှစ်တေကတနေ့တင်သီဆွန်တိစီဝရီ30သောသင်္ကန်းဟုတ်လားမိမိတန်တန်မှာအဲ့ဒီလိုဝါကြောင်းထဲမှာနေပြီးတော့မှဂုဏ်တော်တွေမေတ္တာတွေပိယပဋ္ဌာန်းတွေနေ့စဉ်နဲ့အမျှပွားခဲ့တာတနေ့ကို10ချိန်ပွားပြီးတော့မှဒုဒကမအပေါင်းတွေကိုလည်းဒီလိုချပြပြီးတော့မှဒီလမ်းကြောင်းလေးကိုသွားကြည့်စမ်းစိတ်တည်အိမ်တန်မှနူးညံ့လာတဲ့စိတ်တည်အိမ်တန်မှတီးပြီးတော့မှအဆင့်နေမြင့်လာတဲ့အခုတေတ္တကဆရာတော်ဟောလားဆွမ်းစားပြင်ချင်း6လဘူကင်းရတာဘယ်လဘူကင်းရလဲမစားချင်မို့မလိုက်ချင်မှဘူးပြောခိုးစားရင်တခါပဲရမယ်ကျင်တော့မကျင်နိုင်ဘူးခိုးစားရင်တခါပဲရမယ်ကျင်တော့မကျင်လင်းစားရင်လည်းတခါတော့ရကျင်ရမယ်ကျင်နဲ့ရလားမကျင်နဲ့ညာစားရင်လည်းတခါတော့ရမယ်ကျင်နဲ့ရလားဒါကြောင့်မိမိတို့ရဲ့နှလုံးသားထဲမှာဂုဏ်တော်တဲ့တည်ကင်းလာပြီးမေတ္တာတဲ့တည်ကင်းလာပြီးအဋိဌာဏပါရမီမြောက်ပြီးတော့မှသစ္စာဆိုလို့ရလာပြီဆိုလို့ရှိရင်မြင်တဲ့လူတွေကပေးခြင်းနဲ့ကျွေးခြင်းနဲ့စားပါအောင်တောက်ပါအောင်လာပါအောင်နေပါအောင်ဆိုပြီးတော့မခေါ်ကြဘူးလားဟုတ်ကြတယ်ဒါကြောင့်မလို့ဂုံတော်တွေတီမိမိတရားဂုံတော်6ပါးဆိုတာ challenge ခေါ်ထားတာပါဗျာစင်ခေါ်ထားတဲ့တရားကြီးမိမိအေဟိပတိကောတဲ့လာလဲရှုလဲကြင်ကြံပွားများအားထုတ်လဲတဲ့မှာမဟုတ်ရင်လုံးဝမကြည်ညိုပါနဲ့အဲ့ဒီလောက်ပိန်တဲ့တရားကြီးမိမိတို့ကလုံးကြည့်ပါစိတ်တဲ့ဂုံတော်အရဟံဂုံတော်ပဲပွားပါဘာဂုံတော်လေးပဲပွားပါနေ့စဉ်နဲ့မြအထုံတီအောင်ပွားမယ်ဆိုလို့ရှိရင်စိတ်တွေကမငြင်းချမ်းလာဘူးလားမအေးချမ်းလာဘူးလားအေးချမ်းလာပြီတင်းငင်းလာပြီအေးအေးတက်တင်းများလာပြီဆိုသူများကိုဘာတိုက်လို့ရမှာတော့ဟောပြောပါဘာတိုက်လို့ရမှာလဲအေးအေးတိုက်လို့ရမှာခင်ဗျားတို့ကကျုပ်ကိုအခုကအပူကြီးပဲလာတိုက်နေကြတာဘာလို့ဆက်မအောင်ဘာဖြစ်ချင်းနေဘာဖြစ်ချင်းနေဒီနေ့ကစားလို့အပူတိုက်တဲ့လူတွေမဖြစ်ပါသေးနဲ့ဟုတ်လားဒါကြောင့်မလို့ကင်းကြီးမိသားတို့မင်းသိမ့်မိသားစုတို့တွေကနေပြီးတော့မှတေရကဆရာတော်ကိုပိဓမ္မဒိဋ္ဌံပွဲကြီးတွေဆောင်ရပြီးတော့မှနားလေအောင်တရားဓမ္မအလူတွေကိုမလူကြဘူးလားကိုလွန်သွားတဲ့သူတို့ရဲ့ကျေးဇူးရှင်တွေဖခင်တွေကိုဟုတ်လားကောင်းရပုံဘဝရောက်ပါစေကောင်းတဲ့စိတ်ဓာတ်တွေဖြစ်ပါစေဆိုပြီးတော့မှတရားဓမ္မအလူတွေကိုလူကြတာဘာအလူတွေကိုလူရလဲတရားဓမ္မအလူတွေဟူလာတာဒါကြောင့်မလို့အလူတကာအလူတဲမှာတရားရဲ့အလူသည်အမျက်ဆုံးပါတရားနဲ့ပွင့်လျော်ခြင်းသည်လည်းအမျက်ဆုံးတရားနဲ့ပျော်ရခြင်းသည်လည်းအမျက်ဆုံးတရားရဲ့အရာတာကိုခံစားနေရခြင်းသည်လည်းအမျက်ဆုံးပါပဲဒါကြောင့်မလို့တွားရင်လာရင်ဂုံတော်တွေပွားမယ်ဆိုလို့ရှိရင်တရားရဲ့မိမိတန်တာမှာမတီးကင်းလာဘူးလားဂုံတော်တွေတီးကင်းလာမေတ္တာတွေကမတီးကင်းလာဘူးလားတီးကင်းလာမှမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကမိမိတို့တဏ္ဍာမသူက၅ပါးသီလပါဏာတိပါဒကံထိနေကိုကပါဏာတိပါဒကံနေထိနေသူကမသူရာမိရယာတဏ္ဍေထိနေသူကမုဒါဝါရကံထိနေသူမြတ်တယ်ငါမြတ်တယ်ဆိုပြီးတော့မှပြောနေတဲ့ဥပဒက900ကိုတရားတွေခြာပြီးတော့မှမဟောလိုက်ဘူးလားဟောလိုက်တယ်ဆိုရင်ပဲမိမိတဏ္ဍာမမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကမိမိတို့တစ်ပါးလုံးနာတဲ့နှစ်ပါးလုံးအောင်နှစ်ပါးတဲ့3ပါးတဲ့5ပါးလုံးအောင်ကြိုးစားတဲ့ပုံကိုယ်တွေဟာအဆင့်မြင့်တဲ့ပုံကိုယ်တွေဖြစ်ပြီးတော့မှမိမိတို့တန်တန်မှဒိဋ္ဌိနဲ့ဝိသေကိစ္စပဲပြီးတော့မှတောတပံနေမတည်သွားဘူးလားတည်သွားတယ်ဒါကြောင့်မို့ဒုဒကမအပေါင်းသူတော်ကောင်းတွေကလည်းဒိဋ္ဌိတွေပြုတ်အောင်မိမိတို့တန်တန်မှစားခြင်းနာကနံယုတ်စားနေတာသူမဟုတ်ငါမဟုတ်စားတာနဲ့နေယုတ်လို့သိရမယ်အဲ့ဒီလိုတတိလေးထားပြီးတော့မှသိလို့ရှိရင်ဒိဋ္ဌိတွေမိမိတန်တယ်မှာကပ်ပါအောင်မလားမကပ်ပါဘူးဒါကြောင့်လို့မိမိတန်တယ်မှာစိတ်ထားကောင်းတွေပြောင်းစိတ်ထားစိတ်ကောင်းလေးတွေရအောင်ကြိုးစားနေတဲ့ပုဂ္ဂိုလ်ဟာအဆင့်နေနာလားအဆင့်မြင့်နာလားအဆင့်မြင့်တော့ကိုယ့်ရဲ့တန်တယ်မှာစိတ်ကောင်းရှိရမှာလားစိတ်ကောင်းမရှိရဘူးလားစိတ်ကောင်းနေရှိရမှာဒါကြောင့်မို့မိမိတန်တယ်မှာစိတ်ထားကောင်းတွေထားပြီးတော့မှစိတ်ကောင်းထားပါအရေးကောင်းမှာနာရမှာစိတ်ကောင်းထားမှာအရေးကောင်းကိုနာရမှာစိတ်ကောင်းမထားလို့ရှိရင်အရေးကောင်းကိုနာရပါအောင်မလားဒါကြောင့်လိတ်ဆိုလိတ်သမ်းမှာစိတ်ထားမကောင်းလျင်မိယုတ်ဝင်လွန်စွာဆင်းရဲမည်
soji dama, seika. Me yo we lo za. Say Kaunshi Ma. Say Kaunshi Ma. Me Kaun Ya. Luan Zwa Iya Yi. Say Kaunshi Ma. Me Kaun Ya. Luan Zwa Iya Yi. Say Kaunshi Ma. Me Kaun Ya. Luan Zwa Iya Yi. Sudan ma dou gao. Sei gao ngô bien. Ti la sen. Luan bien sen mien ti. Sei kao ngô bien. Ti la sen. Luan bien sen mien ti. Sudan ma dong kao. Sei. Sei kao mia ma. Ye kao ya. Amye e chan mi. Sei kao mia ma. Me kao ya. Amye e chan mi. Sei kao mia ma. Ye kao ya. Amye e chan mi. Sudan ma dong kao. Sei kao ya ma, sei kao ya, amye e chan ni. Sei kao ya ma, sei kao ya, amye e chan ni. Sei kao ya ma, sei kao ya, amye e chan ni. Bo gu me shi dua wu la. Shi dua me, Lude Boguyo, Lucane Boguria, Lupera Boguyo, Luba, where do you see the Amire Diala, Mamire Diala? Mamire Diala, Tajamu, Lude Niamale, we better not tame it on my Lume Solosi, a senior Ludanim Piedaula, a Luda Gadema, a Lu and Yasoma Piedaula, Piedame, Leso, Ludaneo, Ramaho, the Yopo Angi. Luraneyo, Namaho, Tayopo Angi, Luraneyo, Namaho, Tayopo Angi, Sudama, Luraneyo. Luraneyo, Ramaho, Pogo, Tatawa, Dunga, Hoyala. Harile, Nene, Yo, Tayopo, Angi, Viroma, Lura de Lua, Wipatanani, Lunirami, Tayon Simeon, Lura, Mapidaula, Pidore, Leso, Mamie, Sinye, Namaswe, Nientesin, Angi, Mamie, Sinye. Namaswe, Nyanda Chin Aungji, Mamye Sinye, Namaswe, Nyanda Chin Aungji, Sudan Madonka, Mamye.
မြဲချင်းဆိုတဲ့သဘောတရားတွေဟာပုဂ္ဂိုလ်တ္တဝါသူငါဟုတ်လားအစွဲတရားတွေဖြုတ်ပြီးလို့ကြည့်ဉာဏ်ထဲမြင်အောင်ကြည့်လိုက်မယ်ဆိုလို့ရှိရင်တိတိနေဝိသေကိစ္စတွေကွာမတော်ဘူးလားကွာတော်တယ်လက်စွဲဝိပဿနာဉာဏ်သွင်းကလူရာအကျိုးများ၏ဝိပဿနာဉာဏ်သွင်းကလူရာအကျိုးများ၏ ဒါကြောင့်မလို့မိမိတဏ္ဍာမှာဉာဏ်နေသွင်းသွင်းပြီးတော့မှလှူတတ်တယ်ဆိုလို့ရှိရင်ပုဂ္ဂိုလ်တတ္တမသူငါအစွဲတရားတွေရှိပါအောင်မလားမရှိတော့ဘူးဒါကြောင့်မလို့မျက်စိမြင်တာကြားတာသိတာတွေ့တာထိတာကြံစီတာတွေ့တော့တာအဲ့ဒီစိတ်လေးတွေမှာတတိကပ်ပြီးတော့မှကြီးတဲ့မှတ်တဲ့ပုဂ္ဂိုလ်တွေဟာဝိပဿနာထင်ပြီးတော့မှမိမိတဏ္ဍာမှာတတိတလုံးလက်ကင်သုံးရင်ချုပ်ဆိုးတာနဲ့နိဗ္ဗာန်မဝင်နို
开酒，阿公修亚米，修来米嘎，苦坎呐，老爸没文明，没修米林，别念天，土砖大没地，大没木瓜，水来伢。干面皮包的，干一脑马，咋地啦？咱大西绕的，俺咱阿勇，加开酒，阿公修亚米，修来米嘎，土坎呐，老爸没文明。没修米粮，别念天，土砖大没地，大没木瓜，水来伢，干面皮包的，干一脑马，咋地啦？咱大西绕的，哎呀，大阿勇。撒开酒，阿公修亚米，修来米嘎，苦坎呐，老爸没文明，没修米林，别念天，土砖大没地，大没木瓜，水来伢。干面皮包的，干一脑马，咋地啦？咱大西绕的，对阿勇，对开酒，阿公修亚米，修来米嘎，苦坎呐，老爸没文明。没修米林，别念天，土砖大没地，大没木瓜，水来伢，干面皮包的，干面皮包的，干一脑马，咋地啦？咱大西绕的。对阿勇，对阿勇，对开酒，阿公修亚米，修来米嘎，苦坎呐，老爸没文明，没修米林，别念天，土砖大没地，
တမင်မှုပွားဆွဲလန်းညာကံများဖြစ်ပေါ်သည်ကံဤနောက်မှာသာတိလာတန်သာရှိတော့သည်အယံလိုယောနံဓမ္မသင်္ခါရနှင့်ဖွဲ့စည်းထားတဲ့မိမိတို့ရဲ့ခန္ဓာကိုယ်ကြီးမြင်တဲ့သဘောကြားတဲ့သဘောသိတဲ့သဘောတွေ့တဲ့သဘောထိတဲ့သဘောကျန်စီတွေ့တော့တဲ့သဘောတွေမှာမိမိကဝိပဿနာနေပြီးရှုလိုက်မယ်ဆိုလို့ရှိရင်မိမိတို့ရဲ့တဏ္ဍမသာအနိစ္စခန္ဓာကိုယ်ကြီးပဲဒုက္ခခန္ဓာကိုယ်ကြီးပဲအစွဲတရားတွေကင်းပြတ်ပြီးတော့မှမိမိရဲ့နှလုံးသားထဲမှာနေ့စဉ်နေ့အမြနေ့တိုင်းနေ့တိုင်းရှုကြည့်တဲ့ပုံကိုယ်တွေဟာအေးချမ်းမှုတွေမရသွားဘူးလားရသွားမယ်မာနမာနတွေတက်ပါအောင်မလားအယောင်လုံးမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကမိမိတဏ္ဍာမှာစဉ်းစားကြည့်လိုက်တပါးသီလတွေနှစ်ပါးသီလမိမိတဏ္ဍာမှာပါဏာတိပါဒအရိဏာဒါနာကမေသူမိစ္ဆာစာရာသူရာမေတ္တာရလိုခဲ့မှုသာဝါဒသူရာမေတ္တာရလိုခေါ်တဲ့တပါးစီတပါးစီထင်းနေသောဥပသေကာတယက900ကိုအကြောင်းပြုပြီးတော့မှမိမိတို့ယုံနဲ့ဓမ္မသင်္ခါရနှင့်ဖွဲ့စည်းထားတဲ့ခန္ဓာကိုယ်ကြည့်ဒီမမြင်တဲ့အနိစ္စကြီးပဲဆင်းရဲတဲ့ဒုက္ခပဲအစိုးမရတဲ့အနတ္တကြီးပဲမိမိတဏ္ဍာမှာအစွဲတွေကင်းအောင်ဟောပြပြီးတော့မှသောတာပန်နေတည်အောင်မရှိမြင်လိုက်ဘူးလားရှင်းပြလိုက်တဲ့ရောင်တို့ဓမ္မပေါင်းသူတို့ကောင်းတွေကလည်းမိမိတို့တဏ္ဍာမှာမိမိတို့နိုင်တဲ့တပါးသီလနှစ်ပါးသီလကနေပြီးတော့မှငါးပါးသီလတွေကိုနေ့စဉ်နေ့အများထိကောင်းတဲ့ကုသိုလ်တရားတွေကိုမိမိတဏ္ဍာမှာတည်ကင်းအောင်ကြိုးစားတဲ့ပုံကိုယ်တွေဟာအေးချမ်းတဲ့ဘဝပိုင်ရှင်ငြိမ်းချမ်းတဲ့ဘဝပိုင်ရှင်တာယာတဲ့ဥစ္စာဒနာပိုင်ရှင်ဖြစ်ကြရပြီးမိခအသစ္စာလမ်းမှန်ခြင်း၍လမ်းမှန်လျှောက်ပြီးနိဗ္ဗာန်ချမ်းသာဤရရာရာကြောင့်ထောက်ပံ့ကောင်းသည့်စင်စစ်မသွေဖြစ်နိုင်ကြလေကုန်တော်သတည်း